ပထမတာဝနာတိတုံးလည်းပါမြတ်ကြီးအကျကျလာပါတော့မြတ်ဗုဒ္ဓဆုံးမရောက်တဲ့ဟောကြားမိဖြစ်တယ်ပြည်ပြပါသောဗုဒ္ဓဘာသာဆရာတော်တပတ်ကစားဓမ္မဆရာဝိရိယဝိတုကမ္မထာနာဆရာဆရာတော်ဖြစ်တော်မူသောနိုင်ငံကျော်တဲ့ရွှေသားနဲ့ဆရာတော်ဓမ္မနာပလင်တို့ကြွတော်ဗလာပြီဖြစ်ပါလေ ရှင်ရောင်ဝဲဝါတပည့်သွားပြီးဟုတ်တယ်ကတော့မြတ်ပေါ်တိသားတို့ဝေတော်မူအပ်သောသမိုင်းဝင်စံတော်ရှင်တက်ခေါင်စံမြတ်ကြီးဘုန်းကြီးကန်ရင်ထိတော်ရောက်တဲ့တန်တရာရဲ့ဆွေတော်မြတ်တော်များကိုတရားတော်ဘုံရေးထုတ်လို့တရားရစဉ်သုံးဖြတ်မဲ့ရှင်တန်နဲ့ဆရာတော်ဓမ္မတနာပလင်တို့တော်ဘူလာပြီဖြစ်ပါလေခင်ဗျာ လေးစားပါတော့တရားခင်ဓမ္မမိတ်ဆွေများခင်ဗျာကျေးဇူးတော်ရှင်ဖြစ်တော်မူသောသာသနာ့ပြုနယ်လက်ဓမ္မကရိယာအကျော်ဆရာတော်ဖြစ်တော်မူသောထွေတန်လင်းဆရာတော်ဓမ္မတနာပလင်တွင်သတင်းသုံးပြီးဖြစ်ပါတော်ကြောင့်ဓမ္မမိတ်ဆွေများနဲ့အတူပါရှိလာတဲ့လက်ကင်ဖုန်လေးများအတန်းကြောင့်တရားဟောခြင်းတရားနာခြင်းအနောက်ရှက်ဖြစ်ပါစို့လို့လက်ကင်ဖုန်လေးများကိုထိမ့်သိမ်းဆောက်ရှောက်ပေးဖို့ရန်မေတ္တာရက်ခံပ
တနာရောင်နဲ့2562မြန်မာတို့ရဲ့မြန်မာကောစာတရေ1380ခုနှစ်တနည်းတော်လာပြီအဘိဓမ္မာခါရောင်နဲ့ညာချမ်းခါသမယစေကျက်ပါပြလို့ရတော့တန်လေဓမ္မမိတ်ဆွေတရားပွဲကျုပ်ဖို့ရင်ဖွဲ့နေစေတနာရှင်ပြသားစုများဤပထမအချိန်တန်လေအထူးတပတ်တွင်တရားပွဲအောင်ပွဲနေ့ညစီစဉ်များအားခြေတော်ဆောင်ကိုဥခတ်၍ရိုးတေသာလျှောက်ထားတောင်းပန်ပါရယ်ဗျာအစစ်စစ်တွင်နမောတသသုံးချင်ရွတ်စုဖျားကတော်၏ဓမ္မတပင်စီစဉ်အားစတင်ဖွင့်လှစ်ခြင်းအစစ်စစ်နှစ်တွင်တရဏဂုံသုံးပါးနှင့်ဆောင်ထရသောသီလတော်များကိုခံယူဆောက်တည်ကြပြီးယေရှုတော်ရှင်ချွတ်တန်လင်းဆရာတော်ဟောကြားသောတရားတော်များတို့ကိုအာယုံတပါးစိတ်မသွားစေဘဲရိုးသေစွာဖြင့်နာယူမှတ်သားခြင်းအစစ်စစ်သုံးတွင်ဓမ္မပူဇာနှင့်လူဒန်းပွေရာတို့အားလူဒန်းပူဇော်ခြင်းအစစ်အလေးတွင်ဒေသချရဲ့မြပေးဝေခြင်းအစစ်အငါတွင်ဗုဒ္ဓသာသနာစိတ္တသိက္ခာသုံးခြင်းဖြင့်ဓမ္မတပည့်အစီအစဉ်ပြမြအောင်မြန်ဖြစ်ပါကြောင်းခြေတော်ဆောင်ဥခတ်၍ရိုးသေးစွာရှောက်ထားတောင်းပန်အပ်ပါれအရှင်မြတ်ဗျာမန္တပါဓမ္မတပည့်အစီအစဉ်သိရနမောတတ္တသုံးခြင်းဘုရားရှိခိုးကတော်၍ဓမ္မတပည့်အစီအစဉ်အားစတင်ဖွင့်လှစ်ပေးနိုင်ကြပါယံရိုးသေးလေးစားစွာပန်ကြအပ်ပါれနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓမ္မမိတ်ဆွေသရဆင်ပေါင်းတို့ခင်ဗျာပြည်ပြပဗုဒ္ဓသာသနာပြုဓမ္မကတိကဆရာတော်ဖြစ်တော်မူသော
Tatra desa zama Sriya Winia Widu. Kamatara Sriya Serafeta Muda. Shwetanle Seyara. Hoja Ramuata. Teyara Miyadugu. Ayu Dabasi Mutasibe. Suzu Sese. Ayu Matajaya. Mengala Chindu Yashibi Baroja. Sauteya Dot Tila Ramiyadu. Kayu Sauti Nebu. Tarago Tumbane. Tila Ramiyadugu. Sauteya Buya. Ninya Pepya. Oka Tapi. Sheku Karole Jabasu. Yamye song yadana, daya amye song yadana. Dangamye song yadana, uso ado to yadana, mye domba neto a. Yode mye no lao mu, ye shiko buzo boom yomane yoga dojao, yedo da giza karawa panama, kudo kan sidana bambu jao. ເດນດຸດໍກອງກະບົ່ງໂຕດີອິນິອິຍະຈິອິກາລະມະສາຍີອະດັດຊິຈິຍໍຫະຈິນລາຈິນຈັນລາຈິຈິຍະປິນຍາຈິຈິບຸນະໂກອະນຸບໍຈິຈິອະສາຊິດໍລໍກິກອງຈູຈັນດາອິດະບິງກະລະບົ່ງໂຕນິພິຊົງຍາກົງດີພິຍເພົດະມຽສາຕັນຕະນາດໍຍີໂກທະດັນຈາຈາຈິມຍໍທໍປັນໄນຈາດີ ตาตนาภิวะเมโกงตะเมโกงตะมีเมญผิดจาอยู่สงบวะนองกาลนายโหนาติดุขะเปยอบังโดมะเกวยะอะเมญะเนิบันโตยอกจองปารมีกุตโตกัมมุติยาโตโกสะตะโตยฤโจสะเมยุอะโตเลนัยยะเตตุรโกงญะผิดจาบาสิ Ahambade Tidharane Nadha Nawinga Dhamanagada Umbadada Dila Kamayasami Anogahangadawa Dila Deja Bebande Dudiyambi Ahambande Tidharane Nadha Nawinga Dhamanagadam Umbodada Dila Tamayasami Anogahangadawa Dila Deja Bebande Dandiyami Ahambande Tidharane Nadha Nawinga Dhamanagadam Umbodada Dila Tamayasami Anogahangadawa Dila Deta Bebande Yamaha Wadami Dawadeta Namo Tata Bhagavato Arahato Dhamma Dhamma Dhamma
Bodhandaranangisami, Dhammandaranangisami, Dhangandaranangisami. Dudiyambi Bodhandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dhangandaranangisami. Tadiyambi Bodhandaranangisami, Tadiyambi Dhammandaranangisami, Tadiyambi Dhangandaranangisami. Tidharana Gamanamari Bhavne Panadi Badaviramani Dekhavadandamadi Yami Adaina Dana Viramani Dekhavadandamadi Yami Abhyamasariya Viramani Dekhavadandamadi Yami Buddha Vada Viramani Dekhavadandamadi Yami Dura Miraya Mizabhamada Dhana Viramani Dekhavadandamadi Yami Vigala Bhojana Viramani Dekhavadandamadi Yami Nisa, Gita, Vadita, Viduka Dadana, Malaganda, Vilipana, Tadana, Mandana, Vibhudana Dana, Viramani, Dekhavadana, Madhyami. Ozadayana Mahadayana Viramani Dekhavadandamadi Yami Nidadaha Gadina Siddhada Dababana Budedu Paraidava Viharana Tamadi Yami Alon Dadawa Vinaya Jamma Chanda Jazeda Dudo Bounda Tayamye Luang Bhagavati Zeda Dadawa Madayue Tayadwe Chamye Daya Shivaze Tadawa Madamya Tayaya Emya Daya Shivaze Idambe Bhonya Bodhinyanada Bisaya Hadu Shimya Baya Vidaro Dade Yane Ato Ado Kudokan Siddhanadi Payada Vidaro A Manyam Bonya Yane Bai Yaya Yaja Tama Bangondi Pshipa Zeta D.
Didarane nadha nawena dhamana gadam bodhata dilanda dugan gadawa abhamadi na tambadita. แก่เตยอายุ่งผู้จะยาอ๋อตาดนารอนี่ณท้องงายาชาวเซนกุนี่ลุระวะขาโกษาตะกะริตะท้องตรงยาชิเซเบี้ยนี่อุรุวะตันตะโบละยาดีตะเรียนโยลาสันตะเซงายะตะเรียนโยลาเบี้ยนี่ณเซลีเยเซละณต้องเซชิพุทธกุนี่ญาจังกาละ ยังคงนั่งเดินตาจีตันเลียนมิวตันเลียนธรรมะไม่สวยเตียบวยโจ้พ่อเย็นบวยนี่ศีลนาจีมีตาสุบยาสุปองยิสุสังยิปรมาเจียมยาวเสียงเจียมังเหตุตันเลียนดูธรรมะตันเลียนบวยเวเตียลูกันจอยเอาหลังจากที่อารมณ์ตันตระสุรมโยรมยาเอ็ดเว ธรรมดานะธรรมะเลสองเนียบีหัวใจอัตโตเขาเด็กอันนี้เกเทระบดังบาลีโดนลาชีดีขอมาได้ยังกับเดวุดูเนตกว่าเบิดาวุดูบาลีโดนลาชีดีตันดารามโมเสกับเบดีวุดูนายลาชีดีนันดาเบนโดยอาจารย์ทุบดีโกเชกันตันดาสิ้นเย โทโนบาลีทังกระดูกจิกันดันดาสิ้นเย่ขอจะอัตโตช่วยเด็งันลูจูสัตดมิโอเดียโดปัดยาเดโรช่วยเด็งันลูจูสัตดมิโอเดอินเดียเดตนาโรกขอจะเบมีเพียงเย่ โทษยาเดตนาโรกมหัจจเดมีมนาจาจเดมีเดียรอยใบเย็นพิโดมุเรตมิญุมยาสวามยาอาโยเดตวันละโอจิโมยเวชโกกระโดจายาอาอาโลโนเดียนาบริธรรมบานุโรกมยาโกจิโกจินโอกเลดจิเว พยาชีเอกนรจิโยตัดดาบวามยานัยจะบาสีกรุณาดินละเจียมิญญาเป็นสุดาวิเหตมหาธรรมานรามราโลกาเกโรวันนี้ตุกตังกดีวิโมดัง กรุณาดินละเดียมังกรุณาโดมีอดวินเดบีแลนละมวยเดียเอมยาสิวินจีเลนโดชวยเดนลงดอเลชิโรบัวเบดาโดปิญญาปิโสดาวิหดามหัตมัง อรหัตมะปัญญาดีหุตสิมีอย่างเพียงเวสาดีหุตไม่มองเป็นเปล่าดอมบิดาดอตานรามราโลกาเกโรลุนิตกวาดอนนุสวาดอนตัดดาโลกาลองอีโยโยโอกายาเลียบิวได้ดอเสียดจูบิดอมบัวบิดาดอ กดีวิมาวดันเดวามโนดาดิเรยานิเบดาดิเรสังลายอาชีงาดันโตกดีมาเลกองสวากินโลตบุบิดาโตตุกเดสกาจาวกลุนาอิทอนเล
ဒီမီဒီယာမနာကြံကြဒီမီဒီယာတော်ရဲ့ပိုင်ရှင်ဖြစ်တော်မူတဲ့တပည့်ညိုမြတ်စွာဘုရားရှင်ရဲ့ဂုဏတော်ကျေးဇူးတော်တို့ကိုအာယုံပြုရရိုသေးသောလက်ဟုတ်ချီးမွမ်းရှိခိုးကြတော်ပြီးတဲ့နောက်အလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းများအတွက်ဓမ္မဒါနဓမ္မလက်ဆောင်အနေအပြည့်ဟောကြားပေးမဲ့တရားတော်ပရိသတ်များ၏ဘာတရားတော်ပါလိမ့်။ ချွေတင်ကလူကျိုးဆက်တမျိုးဘုံတို့ဓမ္မသည်မှာဘုံတို့နှညတာတရားဟောခွင့်ရပါတယ်နှညတာတရားဟောခွင့်ရတဲ့ခါကျတော့ဘုံတို့နေမစောတရားကြီးအဝင်ထုံးတို့နဲ့တောင်းရှိတဲ့ပုဂ္ဂိုလ်များနဲ့ဘုံတို့ဆွေးနွေးညှိနှိုင်းပြီးတော့တရားကြီးများကအကြံပြုတယ်ဘုံတို့ဒီတို့ဒုတိယညာ ရရှိတဲ့ဓမ္မပူဇာများကိုဆန္ဒရှင်ကျဲကောင်းစီတော်မြတ်ကြီးမှာရွှေတင်ကန်းတပြားစာကိုသိမ့်ကျက်နဲ့အဲ့တော့တပည့်တော်တို့ဘယ်လောက်ရရဘောရတဲ့ဓမ္မပူဇာများကိုဘုံဘုံလဲကုသိုလ်ပါသွားအောင်တရားနာတဲ့ဓမ္မမိတ်ဆွေတွေလည်းကုသိုလ်ပါသွားအောင်တန်တဲ့ဓမ္မမိတ်ဆွေဖွဲ့ရဲ့ကုသိုလ်လည်းဖြစ်အောင်လို့ဆိုပြီးတော့အဲ့ဒါဘုံဘုံလို့စီစဉ်ပြီးတော့ဒီနေ့ည ရရှိတဲ့ဓမ္မပူဇာတွေအကုန်လုံးကိုပရိသတ်ရွှေသင်္ကန်းကျောက်စီတော်မြတ်ကြီးရဲ့ရွှေသင်္ကန်းရွှေပြားကတ်လူဖို့မှာဘုံဘုံတို့အကုန်လုံးလှူဒါန်းကြပါမယ်မကောင်းဘူးလားအဲ့တော့ဘုံတို့ဓမ္မပရိသတ်ပေါင်းသူတော်ကောင်းတွေဘုံဘုံတို့ရဲ့တမိုင်းမှတ်တိုင်တစ်ခုဘုံတို့တရားနာပရိသတ်ရဲ့တမိုင်းမှတ်တိုင်တစ်ခုရွှေသင်္ကန်းစရာတော်လို့ဆိုပြီးတော့နမတက်ပြီးတော့ဘုံဘုံတို့ တဏ္ဍာန်ကလုံးပြည်တွင်းရောပြည်ပကောလှဲ့ပြီးတော့တန်လျင်ရဲ့ဂုံဆောင်နေနဲ့တရားတွေလှဲ့ပြီးတော့ဟောတယ်ပေါ့အဲ့တော့ဘုံတို့ရဲ့လူကိုယ်တစိမ့်မှလည်းပဲတန်လျင်ရဲ့ဂုံဆောင်ဖြစ်တဲ့ဇန်တော်ကြီးကျက်ောက်စီတော်မြတ်ကြီးကိုဘုံတို့လူကိုယ်နေနဲ့တုံးထားတာပေါ့လေတန်လျင်သားဖြစ်တဲ့အတွက်ကြောင့်တန်လျင်ရဲ့ထင်ရှားတဲ့ဇန်တော်ကြီးကျက်ောက်စီတော်မြတ်ကြီးကိုဘုံတို့ဥဒိဋ
ဒီနေ့ညဦးစားမှာကျောက်စီတော်မြတ်ကြီးအားရွှေသင်္ကန်းမြတ်ပြီဘုန်းတော်ဓမ္မပူဇာတညတာရရှိတဲ့ဓမ္မပူဇာအကုန်လုံးဆန္ဒရင်ကျောက်စီတော်မြတ်ကြီးကိုရွှေပြရွှေသင်္ကန်းတွေကလူခွင့်ရတယ်ဆိုတဲ့ဒီခွင့်ရင်းဟာဘုန်းတော်ပြည့်တဲ့နည်းနည်းနော်ခွင့်ရင်းဟုတ်ရဲ့လားမဟုတ်ပါဘူးဒါကြောင့်မလို့ဘုန်းတော်လည်းပဲ တမန်တော်ဘုရားရှင်ပြီးတော့ကျွန်းအတုံးနေတာတန်လင်းကျောက်ကျောက်ကျောက်မြတ်ကြီးရဲ့စံတော်ရှင်ကျောက်ကျောက်ကျောက်မြတ်ကြီးရဲ့ဘုန်းကြီးကံရိတ်ဘုန်းကြီးကံရိတ်ကိုမိခိုးပြီးတော့ဘုန်းတို့ဒီလိုတောက်ကြွားပြီးတော့လာခဲ့ရတာပါနော်ဒါကြောင့်ဘုန်းတို့ပြည့်တဲ့ရေစံတော်ရှင်ကျောက်ကျောက်ဇေရောမြတ်ကြီးကိုလည်းပူဇော်တဲ့နေနဲ့ဒါဘုန်းတို့ဒီကနေ့တမန်နဲ့လည်းပဲပူဇော်ခွင့်ရတယ်လို့အာမ
ဒီကနေ့တို့တည်းပူဇော်ခွင့်ရလားမရဘူးလားရတဲ့အတွက်ကြောင့်တို့တည်းအမတမဝမ်းသာဖို့ကောင်းတယ်
ဟုတ်လားအဲ့ဒါကြောင့်မလို့ဒီမှာရွှေသင်္ကန်းဓမ္မဘုရားမာတိလူရှင်နေရွှေသင်္ကန်းတွေလူတန်းပူဇော်ကြတယ်လူတကလူမာတိသင်္ကန်းလူတန်းကြီးရွှေသင်္ကန်းလူတန်းကြီးရဲ့ကောင်းယူတရားတွေဒီစေဖို့ဆိုပြီးတော့ဒီနေ့ညတော့ဘုံဘုံတို့ရွှေသင်္ကန်းလူတဲ့အကျိုးတရားတွေကိုအစည်းကတန်းကနေဟောမယ်ပေါ့မနေ့တော့ကတော့ဗာတရားဟောမယ်တော့ ကျေးဇူးတင်ပါတယ်အထူးကျေးဇူးတင်ပါတယ်အဲ့ဒီမေးတဲ့လူတွေဗာတရားတော့ကုသိုလ်နှိုးဆော်နိဗ္ဗာန်ဇောဗာတရားတော့ကုသိုလ်ကောင်းမှုတရားတွေပြုပြအောင်နှိုးဆော်တိုက်တွန်းတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ဇောဖြစ်တဲ့ပုဂ္ဂိုလ်တွေပရိသတ်ရဲ့ရနိုင်တဲ့အကျိုးတရားတွေမနေ့တော့ကတန်တတိအမတ်ကြီးရဲ့အကြောင်းကိုဘုံဘုံတို့ဟောပေးခဲ့တယ်နော် ဒီမှာဘုန်းတို့တန်လင်ဓမ္မမေးစေဖွဲကတရားဝဲရှိတန်းရှိတဲ့တန်လင်မြို့မှာတရားဝဲတဲ့ရှိတန်းရှိတဲ့အကျိုးပို့ရင်နေတဲ့ကိုကြီးပြီးတော့ဆောင်ရွက်တာမရှိဘူးလားနိဗ္ဗာန်ဆိုကြီးရတယ်နှိုးစော်တိုက်တွန်းတာမရှိဘူးလားအေးအဲ့ဒီနိဗ္ဗာန်ဆိုနှိုးစော်တိုက်တွန်းတဲ့ပုဂ္ဂိုလ်တွေရတဲ့အကျိုးတရားလေးကိုမနေ့တော့ကတန်တတိအမတ်ကြီးဝတ္ထုနဲ့ရှင်ဆက်ပြီးတော့ဘုံဘုန်းတို့ဟောခ
Luya Nara, say them, I have by a tatter than the Mishula. Okay, Dajamlo, you can eat, I have by a tatter than the she on low. You can eat, shedding and do your Sadamu, Namele, baby, the hobby, you know? Okay, eat a bono diana, play about the Ragamia, Idia, Dedanado, Mimiro, Miada, Dadare, Idia, Bone, Yodira, Naja, Naja, Babi. Mada dukha parizaga padese vipula dukha Sase mada dukha diro tambadam vipula dukha Begave tantarame lame yego myodwe shunya omaya jeta jeta miro Mada dukha parizaga nigeto sisen ozago sumlo nain jinsore ajaunjao We บุรุษญาติเจียมญาญาละสวาทอทุกขังจันตาโกเสปะเตเสปะเตยะเกยฤตฤเมญญะอันเวบุรุษญาติเจียมญาญาละสวาทอทุกขังจันตาโกตัมมะตังตัมมะตังโกกองโสตินิติเมเนติโรปัญญาชีเตอะเมโกงตะเมโกงตะมีปันตะมะติมัตตะทุกขังมีมิโรปัยตะเรอะนีเนโตนีเนโตฉันตากะเลโก สะเสสะเสยาสุนโลนายอิติอิโตภะคะวาบงดอจัมปะตะเกนเปญชินกอรอเมติกะเจติก้องซอมะตวยหอจาโดมุกะบาเมตะรีปะนะเตยานะปะเลตะวันตุรังก้องโดเมสวะมะยะกอรอเมกะจิตะโร ជីเจတဲ့ជីเจတဲ့ချမ်းသာကိုလိုချင်ရင်အနည်းငယ်သောချမ်းသာကလေးကိုစွန့်နိုင်ရမယ်ဘုရားတရားနာပင်သမောင်သူတော်ကောင်းနေជីเจတဲ့ချမ်းသာလိုချင်ရင်အနည်းငယ်သောချမ်းသာလေးကိုပါလို့နိုင်ရမယ်စွန့်နိုင်ရမယ်ဘုရားတရားနာပင်သမောင်သူတော်ကောင်းတွေကလိုချင်တာကជីเจတဲ့ချမ်းသာမို့လား အဲ့ဒီကြီးကျယ်တဲ့ချမ်းသာလူချင်းတဲ့ကိုမှရှိနေတဲ့နီးငယ်သောနီးငယ်သောချမ်းသာတွေကိုစုပ်ကင်ထားမယ်ဆိုရင်အဲ့ဒီကြီးကျယ်တဲ့ချမ်းသာတွေရပါမလားမရနိုင်ဘူးဘုန်းတော်တရားနာမင်းသားတို့တော်ကောင်းတွေလေယာလုံငန်းတွေလောက်ကိုင်းနေကြတဲ့လက်သမားကြီးတွေပြိတဲ့လက်တေကကိုတရင်ခွဲနှစ်တင်းလောက်မကျေရဘူးလား စပါးဆိုင်တဲ့လေသမားကြီးတွေဘုန်းတော်ပြိတဲ့အဲ့ဒီလက်တေကကိုတည်ငွဲနှစ်တင်းလောက်ဒီမျိုးစေ့ကိုမရင်းရင်အဲ့ဒီမျိုးစေ့မှမရင်းဘူးဆိုရင်တဲ့ဘုန်းတော်ပြိတဲ့တင်း90တင်း60တင်းတရာဆိုတဲ့စပါးမျိုးစေ့ရပါမလားမရဘူးအားကြောင့်ဘုန်းတော်တရားနာပြိတဲ့ဘုန်းတော်နေတင်း90တင်း60အဲ့ဒါတော့မြန်မြန်နဲ့စပါးတွေကိုလိုချင်တဲ့ပုဂ္ဂိုလ်ဒီပြိတဲ့ရဲ့ လက်တေကကိုတည်ငွဲနှစ်တင်းလေးကိုစွန့်နိုင်ရမယ်ယဉ်နိုင်ရမယ်ဟုတ်လားဘုန်းတော်တရားနာပိသဘောင်သူတော်ကောင်းတွေနိုင်ငံတော်ကနေပြီးတော့တရားဝင်တရားဝင်ဘုန်းတော်တရားနာပိသဘောင်သူတော်ကောင်းတွေကန်ဆန်းခွင့်ပေးတာတဲ့အောင်းပါလေသိမ့်တည်တဲ့နော်ဘုန်းတော်တရားနာပိသဘောင်ထီလက်မှတ်တရက်ကိုဘယ်လောက်တော့
Zeta Dwabila. Obata Diva Gaiha. Bono Diana Vena Madura Amali Dita Go Brahbali. Eri Gaya Lego Yembo Yambono Diana Breda Di Namyo Nide Maso Naibu Zoyinde. Bono Diana Vena Madura Di Tatang Sure Dainti Ji Pao Bamala. Mababu. Bono Diana Vena Madura Gaudi. Amale Dini Bono Breda Gaya Zure. Wodu jingwele go aninge da wodu jingwele go sonlai da bogoli kangao yin tain da taong su ji de paudwa naibare. Taya mono diana beda wadwa ibya swamya goro miyaka chedaro loka de ma jana ga lemyo shire. Pono mre da ye chanda bada myo shiro. Namade ga lu chanda namade ga namade ga na chanda namade ga Namadonga Bhyama Chanda Namadonga Namaliga Neiban Chanda Namaliga Kebono Diana Vina Mandura Gaudi Luchana Ne Ne Chanda Shenaye Be Chanda Gata Lomale Ne Chanda Gata Lomale Bono Diana Vina Mandura Gaudi Nebima Nadani deo deo ye demandama ye kana gojiga Pono diana mre dee Tung ka gong lao jita de Nadani nadami deo deo ye kana gojiga Balao jito Tung ka gong lao jita de Elo tung ka gong lao jita de Duro ye kana gojima Daza senare wo senare Shirengwere seine badamya de yarana Bisi dega Pono diana breda wa duro ni leta maji di shirunga leya longa ma atong biu ni de le de bashihula. E di le zi chao se ne dai lo dao mako bure. Hola. Na daji na dami di te yao ye kana go ma weta de yerana di pshu pshu biro lebo ma tenai me po. Le zi chao se na bono breda ye pye da le me de kana go yerana de komila. Bakondebu. Bono diana breda madura gaune eri lao mia piare. Taya duya kanago machine re yeranane beshine re tune re. Shue bei manire mabadebu. Bei manire ma dongzaung de re. Dongzaung bizire mabadebu. Digane luma luma gama bomondo gabana ngadidi ma imedama chandare. Bilianare bilianare shime bilianare shime. Eri biliyanare miliyanare balaube chanda debe bio bio re Luma lulo gambreidai balaube chanda debe gabama chanda zoom chide pogo Balaube bio biro nebade nebiga nada nadami te yao paisaine chanda go mamidebu Mivamala Tazwe vodo diana beda mandura gaunde mansalo yadwabi Nadu ye chanda ne ludu ye chanda shen la ye be chanda ga talone na chanda ga talone Nadu ye sisene nadu ye chanda go lojie ye Lubi ma du da duye luba luloga ma paisa ine Chanda ga le de go soga intaya ma la soya ma la Pono diana brinda vandura gaundi Di luba luloga yanane sisene de go soga intame patwe tame soye Tudha chanda ade nadu ye chanda ma yanai muno. Yanai mamala. Tanya bono diana mrita madura gaune nadu ye chanda o loje ye. Lova lulo gama dodore baizane lulo ye chanda lego sonaya mere. Naudaga nadu ye chanda ne bhyamadu ye chanda shenla ye. Be chanda ga akongong le. Bhyamadu ye chanda zora ga breda ye zan chanda. Bhyamadu ye chanda ga ba chanda Zandiyari bwamya biro Loma dota moha zura gini ta diyari gu brede Zandiyane pekwa biro nere Bhyamadu ma brede yi imadama sika chanda nere no Luma luraga ma bono diyana brede wa duraga ne balao me Komri ji ne bala bai bai yadu dhana nare balao me jime yadu dhana nare ya ya Balao be chanda jwe wa miyo mreda ya dosa bisi de Bizo ne do ne be Breda ya loje mu loba de shi ne ye Say chanda la Loba de shi ne de miya ma chanda Bu dota de machina mu de shi ne de miya
Sechandamu Mayanamu Mohari to Yamu Diari Shini the Bia Sechandamu Mayanamu. Yamaru and Chanda Gabre, Tamada Jinjin, the Kini Dari, Quantani, Adraja. Say a singer, Amiran, Gojina, Dashino, did you know? I am Bonodiana, Bredava Dragoni, Yamaru, Chanda, Zanchanda, Yamaru, Chanda, Bachanda, Lubiga, Luria, Chanda, Gamagon, Chanda, Nedo, Chanda, Zonaga, Gamagon, Chanda. Gamagon Zonaga, Breda, Kanza, need only, those on need only, Gaunelo, Tina, those on Bidwa, Breda, Bema, Moody, Dogari, Breda, Wari, Bula, Moody, Jangera, Hello, Bonodiana, Bidabal, Drone, Nedo, Chanda, Jamado, Chanda, Zanchanda, Tajam, Jamado, Zanchanda, Luji, Nedo, Kamago, Chanda, Balo, Nayame, Son, Nayame, Bonodiana, Bidabal, Drone, Dineme, Chanda, Neighbor, Chanda, Neighbor, Zoda, Bonodiana, Bidaye, The whole down needed deserve of media, Hokanes of Miro, Yendo, Diago Bacole, neighbor. Be the Deva, Chogin, Dora, Diago, neighbor, Koye, Eddie, neighbor, Gama, Breda, Chanda, Dagarema, Akonu, Chanda. How lie? Yodian and Yadi, Chogin, Dora, neighbor, Chanda, Digani, Bono Diana, Midavan, Dorani, Dikanadi. She needed a dread out. Yo canadi, she needed Nakanadi, she needed. E canadi, she needed a dread out. Don't we want to break the ye? A chain nine, chain nine, chanda, nidala, say a nidala. Say a nidde. Cana, she did the one I ain't the one I'm a cana doka, ye canada, nialo. Say a nidade. Honamala. I did not a genet tone. Ah, break the ye. Namudoga de jung or here. No? ပြီးတဲ့ကစေဦးစေကနေတက်ရဒါနဲ့မကောင်ပြိတဲ့ရနောက်ဆုံးတော့တရားချင်းဆိုနဲ့ဒုက္ခနေနဲ့ပြုံးအောင်လားအဲ့တော့ဘုန်းတော်တရားနာပြိတဲ့ဘောင်တော်နေနိဗ္ဗာန်မှာအဲ့ဒီဩနာတိတုဒုက္ခတွေတရားတွေအကုန်လုံးချုပ်ငြိမ်းပြီးတော့သွားတာဒါကြောင့်ဘုန်းတော်တရားနာပြိတဲ့ဘောင်တော်နေနိဗ္ဗာန်ချမ်းသာဆိုတာမရှိချမ်းသာနိဗ္ဗာန်ချမ်းသာပါချမ်းသာတော့ ယုံနံနေမရှိတော့ဒါဒီပဲပြိတဲ့အဲ့ဒါချမ်းသာတယ်ရှိနေသမျှဟာဒုက္ခပဲမှန်ရလားယေကဲဒီဘုန်းတော်တရားနာပြိတဲ့ဘောင်သူတို့လည်းယုံနံချုပ်ငြိမ်းရဲ့နိဗ္ဗာန်ချမ်းသာကိုလူချင်းလူချမ်းသာကိုဘာလို့နိုင်ရမယ်စွန့်နိုင်ရမယ်နတ်တို့ရဲ့ချမ်းသာကိုဘာလို့နိုင်ရမယ်စွန့်နိုင်ရမယ်ပြမတို့ရဲ့ချမ်းသာကိုဘာလို့နိုင်ရမယ်စွန့်နိုင်ရမယ်အဲ့ဒီချမ်းသာတွေကိုဖတ်တွေ့နေတဲ့ပုဂ
Pomono, Yazo, Biazin, Goromia, Cabillo, Shinano, Jimarama, Duba, Duramazo, Shinano, those of my. Eh, let the medium, Chomo, Labade, men the medium, if your bambi don't need donga, busy, donga, to Bayashi, along the data, Mena, Payam, Piela, Piela, eh? Era Nego, a colo, soap, and beat up, Brene, don't ego, the bar, the day out, the job, beat up. เตยอาถุมมาเบ้บุรุษปริเตยพยาผิดาเนาะเออ Anago Mazona, Dobaya, they did around all the Payambo, Breda, Payamjido, Yabamla, Daja, Bodo de Anam, Breda, Soma, Swande, Bodo, hey, Swanji, Malo, Maro, Soma, Lubjibi, Shimjibi, Totten, young ladies, or that Bogoria, Sona, and Lo, Totten, Barano, Sanjara. Don't let down them, Diana, Pia, Judah, don't they just say, I don't need it, won't they? I go, no, go, so, I'm not. So, you know, this one, the bed, when this one, the PCOs are, go, so, I did. And it was so,
สวัสดีเย็นสมมาทีนี้บ่นเตียนะเบิดาวันตุรกองรู้ยิเอเมษาเมียจินก็เมียกะไอ้ดิกาดาเจตนาขอดอมูเรจินตาโจจี้เจเรฉันตาโลยิอนีเงดอฉันตาเลโกโดบารุนายะเมส่นนายะเมบ่ส่นนายตะเมียโดบ่ฉันตาดิบุโลมะบาเฮาล่ะหิแกทีนี้บ่นเตียนะเบิดาวันตุรกองนี่ อันตรมโมสกะเปติวุฑฺฑุมาลาเดนันทะมิญเยจองนี้ก็เปล่าย่าเอาพ่อๆลูกรุยะตะตันอนิตะตองนังกาลาพุทธเตยานะปริตัยดูรุยะตะตันบลาบาเลยตะตองเดลูกรุยะตะตันอนิตะตองนังกาลามะบุญโนปริตัยบายนีปีมาเนี่ยบายนีปีมาปริตัยตูจ้วยเตี่ยวชื่อแกปูเด ไอ้ดิตูจ้วยกันนะโมดาวเลี้ยงเด็กกันมาซาวเรกาลาโมโนปริตัยอบอยงปะโซเรโกชုံပြီးတော့တပတ်ကလေးကိုချုံပြီးတော့တော့တဲ့ကိုခยีလှဲ့လဲပြီးတော့သွားနေတဲ့အချိန်ဆောင်းနှင်းတို့ญาติဥဒုဆိုတော့ဘုန်းတို့ပริตัยရဲ့အေးတလေးရှိတယ်เนาะအေးတလေးရှိတော့ไอ้ดิတဲ့တွေကြီးอ่ะပริตัยရဲ့တော့လည်းခยีသွားတော့အပေါ်ကနေပြီးတော့အနှွေးနေပေါ်ကအပေါ်ကနေပြီးတော့ချုံတယ်ကလေးပေါ့ အဲ့ဒီချုပ်ရဲ့လေးကိုချုပ်ပြီးတော့တော်တဲ့ကိုအညောင်းမြညာပြီးလှဲ့ပြီးတော့သွားနေတော့အဲ့ဒါသွားရင်သွားရင်နဲ့ဘုန်းတော်ပရိသတ်ရဲ့ပိစေကဗုဒ္ဓရှင်မြတ်တပည့်တရင်သုံးတဲ့ကြောင်းလေးကိုသွားတွေ့တာပိစေကဗုဒ္ဓရှင်မြတ်တရင်သုံးတဲ့ကြောင်းလေးကိုတွေ့သွားတော့ပိစေကဗုဒ္ဓရှင်မြတ်ကြောင်းပေါ်မှာတရင်သုံးနေတယ်ကြောင်းပေါ်မှာတရင်သုံးနေတဲ့အတွက်ကြောင့်အဲ့ဒီသတိတကြွသည် เจ้าบ่ก็ตက်ပြီးတော့ตွားတယ်သူตွားတယ်ချိန်မှာရောက်ตွားတယ်ချိန်မှာပိစေကဗုဒ္ဓရှင်ရဲ့ဘာလုံးနေတယ်လဲဆိုတော့သင်္ကန်းချုပ်နေတယ်ပိစေကဗုဒ္ဓဘာလုံးနေတယ်သင်္ကန်းချုပ်နေတယ်အဲ့တော့ဘုန်းတော်တရားနာပိသဘောင်သူတော်ကောင်းတွေတထေးတကြွကြီးကအရှင်မယားတဲ့သင်္ကန်းချုပ်နေတာလားဗျာဟုတ်တယ်တကားကြီးအရှင်မယားသင်္ကန်းနေတဲ့ပြေဆုံးပါရလားဗျာသင်္ကန်းချုပ်နေတာဘုန်းတော်တရားနာပိသဘောင်သူတော
ဒီနေ့ဒီနေ့ဆိုရင်တင်ငန်းဆိုင်ပါပြီးတော့ရေဒီမိတ်ချုပ်ပြီးသားတွေအစင်သင်းဆိုးပြီးသားတင်ငန်းတွေဝယ်မလာဘူးလားရှင်းရှင်းတော့ဘုလို့တရားနာပြိတ္တရေတင်ငန်းတစုံရဖို့မလွယ်ဘူးနော်တန်ဃာတော်ရှင်မြတ်တွေမှာဘုလို့မရိတ္တရေအဝဇ္ဇကလေးမနှံရှာမနဲ့ခေကာနဲ့ကြုံတွေ့တဲ့ကမ္မ ดังนั้นရှင်မြတ်တွေသင်္ကန်းတစုံရဖို့ဘယ်တော့ရအောင်ဆိုရင်အမိုက်ပုံကိုသွားရပါတယ်ဘယ်သွားရတော့အမိုက်ပုံကိုသွားပြီးတော့အဲ့ဒီအမိုက်ပုံမှာတကကြီးတွေတကမာကြီးတွေစွန့်ထားတဲ့အဝတ်ကလေးတွေရှိတယ်ဟောမိမိတွေများဆိုရင်ကိုယ်ဝင်ရညစ်ကြေးတွေကိုစွန့်ပြီးတော့ထမိန်စားတွေအိမ်စားတွေပစိုးစားတွေတို့ပြိတဲ့ကိုယ်ဝင်ရညစ်ကြေးတွေပေါ့နော်မိပွားပြီးတော့ကိုယ်ဝင်ရညစ်ကြေးတွေကိုအဲ့ဒါမ
ပြောနေတဲ့အဲ့ဒီလိုအဝတ်စားမျိုးဘုံတော်မြတ်စွာဘုရားကိုတော်မြတ်စွာရဲ့ပုံနာလို့မိရတဲ့အမျိုးသမီးလေးရဲ့ခန္ဓာကိုယ်မှာပတ်ထားတဲ့ပြိတ္တရဲ့လောက်တဲ့တဖွာဖွာနဲ့နေနဲ့လောက်တဲ့တဖွာဖွာနဲ့ပြိတ္တရဲ့ကန့်ကြီးနေတဲ့ပုံနာဆိုတဲ့အမျိုးသမီးလေးပုံမှန်ကန့်နေတဲ့အဲ့ဒီအဝတ်ကိုမြတ်စွာဘုရားပန့်တကူသင်္ကန်းကောက်ဘူးတယ်ဟုတ်လား များစွာဘုရားရှင်ကိုယ်တော်မြတ်ပရိသတ်ရဲ့ပုံနာဆိုတဲ့မျိုးသမီးကလေးသေးသွားတော့အဲ့ဒီသူ့ရဲ့ပုံမှာကပရိသတ်ရဲ့အဝတ်စားတွေကောင်းကောင်းလှလှလေးတွေကိုအပေါ်ကနေတွန်းပြီးတော့ပတ်ပြီးတော့ကြိုးတာလေအဲနောက်တော့ဘုန်းတော်ပရိသတ်ရေဟိုရှင်းတုန်းကကြိုးတယ်ဆိုပေမဲ့လို့မြကြီးတဲ့မြုပ်တာမျိုးမဟုတ်ဘူးနော်အဲ့တော့ပတ်ပြီးတော့ဘုန်းတော်ပရိသတ်ဝတ်တယ်နဲ့ပတ်ပြီးတော့သုတ်တန်စာ
ลาวดีกันเนี่ยตะพวาพวาเนี่ยประเดี๋ยวสาดออกพี่แล้วลาวล่ะเอ้ดิโลกาลามีมาประเดี๋ยวตุยะขณะมาปั่นได้อวะมาลาวดิตะพวาพวาเนี่ยตะลวนลวนเนี่ยประเดี๋ยวอะญาจีกัดลงนี่เด้เอ้ดิอวะโกพญาเมียสวากะโวยยုံบ่ปั่นตะกูกောက်แค่บูเด้แกติงงานตะซงยาบ่ล้วยล่ะเอ้ดิโลบงโนเตียนะประเดี๋ยวทําไมซะแลพี่จินพี่เมลงยีซะแลพี่จินพี่เมตะชายาดอ အဝတ်တဲ့ဖြစ်ခြင်းပြင်မယ်အဲ့ဒီအဝတ်စားလေးတွေကိုကောက်လာကြောင်းရောက်တော့ဘာလို့ရတယ်ညံ့ရတာ
Nya dengan nya biro mono brene ye. Paye kaya shiba ma ene echi ma baula. Eri ene echi ya brene ye kurai me era go chou ya rawa. Chou bi dwa mi zo yin brene ye ma bi de bu. Mimi gaun lare a waza de ga yaung miyo zon zo ra brene ye. Ten yaung ne pi yaung lo. Dore daun ne ga a kong kao de tik kao de la biro kwa. Era de go brene ye ne te te biro au ga. Mi ne po no brene ye. ညောင်စည်းကြလောက်အောင်ကိုကြိုရပါတယ်ဟုတ်သလားယေအဲ့ဒီလိုညောင်စည်းကြလောက်ကြိုပြီးတော့မှခုနကအဝတ်စားကိုအဲ့ဒီထဲမှာထည့်ပြီးတော့စင်လိုက်တာတဲ့ဒီလိုညိုတဲ့အစေးရောက်ထွက်လာတာပေါ့ဟုတ်လားယေကဲဒီလိုတို့တရားနာပြည်တဲ့ဘာပြည်တဲ့ဘာတို့တော့နေပြည်စင်ကဗုဒ္ဓရှင်မြတ်အခုမလေးတိုင်းဟောအားဒီကရလာတဲ့ဝကလေးတွေညက်တန်ရညက်ပြီးတော့ပန်တကူကောင်းလာတဲ့သင်္ကန်းလေးကိုညှက်နေတာနော် ဒီတော့ခေါင်းကတတိယတေကကျောင်းပေါ်တက်ပြီးတော့ပြည်စကဗုဒ္ဓကတော့ပြီးတော့ရှင်မယသင်္ကန်းချုပ်နေတာလားဗျဟုတ်တယ်တကားရဲ့အရှင်မယတဲ့သင်္ကန်းချုပ်နေတာသင်္ကန်းပိဿကောပြေဆုံးပါရဲ့လားလို့ရှောက်တင်တဲ့ကံမှာပြည်စကဗုဒ္ဓရှင်မြတ်ကဘာတကုမပြန်မဟာဘူးတဲ့အဲ့ဒီတတိယကသိလိုက်ပြီအဲ့ဒါနဲ့ဘုန်းတော်တရားနာပြေဘောင်းသူတော်နဲ့သူ့ရဲ့အပေါ်မှာခြုံလာတဲ့ တောင်ကြောလောက်ရှိတဲ့အဲ့ဒီဘုဂလေးကိုလေးကောက်ခောက်လို့ရှင်မယအရှင်မယသင်္ကန်းလိုမဲ့ဆိုရင်တပီတော့ရှင်မယအသင်္ကန်းအတွက်သင်္ကန်းအတွက်တပီတော့ဟောဒီအဘုဂလေးကိုလှူဒန်းပါတယ်ဘုရားဆိုပြီးတော့ပြေစေကဗုဒ္ဓရဲ့ရှင်းတော်မောက်မှခြာတန်းပြီးတော့တူတူတန်းခဲ့ဘူးတယ်အနှစ်ဘလောက်တန်းကတော့ 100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 0
ဘာမမျိုးမှာဘယ်မျိုးမှာတော့ဘာရနေဒီမြင်းနေမလို့မနေတဲ့မလမကန်ကအဲ့ဒီရွာလေးတရားမှာမလို့မနေတဲ့အမမျိုးမှာလာပြီးတော့လူဝင်စားလာဖြစ်တယ်ဘုလိုတရားနာမိတ္တဝန်သူတော်ကောင်းတွေခုနှစ်ကအနာဘသင်္ကန်းလေးလူနေတဲ့အတွက်ကြောင့်ခန္ဓာကိုယ်ပေါ်မှာ ချုပ်ပြီးတော့လာတဲ့အဲ့ဒီတပတ်နွမ်းဟောင်းလေးကိုသူတန်းနဲ့ကောင်းမှုသေးတဲ့ခါသူမရောက်တော့နတ်ပြီးရောက်တယ်ကဲဒါဆိုဘုန်းတော်တရားနာပေးတဲ့ဘောင်သူတော်ကောင်းတွေအဲ့ဒီတပတ်နွမ်းလေးပေါ်မှာဖတ်တွင်နေမဲ့တန်ရောစဉ်ဖြစ်နေလို့အဲ့ဒါလေးမစွန့်နိုင်ဘူးဆိုရင်အဲ့ဒီတဲ့ထင်းကနတ်ပြီးရောက်ပါမလားမရောက်ဘူးတော့ဒါကြောင့်ဘုန်းတော်တရားနာပေးတဲ့ဘောင်သူတော်ကောင်းတွေနတ်ပြီးမ
naga yuali dewa ma amem yuma labi dobi de tu ye apega ngengeli dega kwalon tuabi ame mauzo ma jine mre daye bawa go jine pjadam birolare ache dani doga la bomunu yada jo bima mre daye bani bima erik ekuche ni le bono mre daye shini de dava be zau mong labi ne ya ye naka boy dabe ma boy dabe no ဒါဆောင်မုံလာမကောင်းငင်ကိုကြည့်လိုက်ရင်ဘုန်းတော်ပြည်တဲ့နက်ခတ်တွေချက်တရားတွေရဒါဆောင်မုံလာပြည်နေမှာဆုံးနေကျေတရားနက်ခတ်တွေဆုံးနေညပညာတော့ဒါဆောင်မုံလာပြည်နေညအဲ့တော့ဒါဆောင်မုံလာပြည်နေညနက်ခတ်ဘွဲသမီးကြီးတောင်းနေနက်ခတ်ဘွဲသမီးကြီးပြည်တဲ့ရေကကတာတဲ့တချင်းဆိုတာတွေအာပြည်တဲ့ရေမြက်လက်ဘွဲတွေရောအေးကြည့်စရာရှုတဲ့ဘွဲတွေမျိုးစုံဘယင်ကြီးကိုယ်တိုင်တဲ့ခင်ပြီးတော့
ဒီနေ့ဘုရားရှင်ရဲ့ခொနည်းရဲ့ဘယ်နေ့ခြင်းပါတောင်းတိတ်နက်ခဘွဲသဘင်ကြီးခொနည်းရဲ့တိုင်တိုင်ဒုပ္ပလေးတဲ့ရေခြင်းပါတာတဲ့နော်ချမ်းသာတဲ့လူတိုင်းဝိုင်းပဲပြိတဲ့ရေအဲ့ဒီဘွဲသဘင်မှာသွားပြီးတော့ပြောနိုင်တယ်စင်းရဲ့လူတွေနားမကန်နိုင်ဘူးအဲ့တော့ဘုန်းတော်တရားနာပေးတဲ့ဘာသူတော်ကောင်းတို့ရေအဲ့ဒီမှာပြောတဲ့ဇီတာနေစုညံပြီးတော့နေတဲ့ခါကျတော့အဲ့ဒီ အမတ္တဖြစ်တဲ့အမျိုးကောင်းတဲ့ကအဲ့ဒီဘွဲသဘင်ကိုသူသွားပြီးတော့ပြောပါခြင်းနဲ့
เออตู้อเมโกปูปูซาเดอเมจนตองดิเนกะปวยตะเวญีตัดยောက်หลุเปาะบาจินเดอเมลุเดลุอะเปาะตะตาเยอเมเดกูตาเดกูบวชอเมเบงก็เลยกวนลนตวามีอเมรุมามีตาสุเนี่ยวเดดุตะตวยเอลุกไกซาตองมิยอเนี่ยราฉันตาเลยสอละไม่ชีบูดาจอกตาเยงวยบูงวยจังก็เลยอเมมาไม่ชีบูดาจอกเม နက်ခဲ့ဘွေးသမင်းသွားပြီးတော့မေတုံးနာရီဖြုံးနာရီမလုတ်ပါနဲ့သားရဲ့အမေကမတားဘူးလားမဲလို့မေတားတော့လည်းဘုလို့တရားနာပိတေသားကဇွန်တင်ဖြစ်နေတဲ့အတွက်ကြောင့်ဒါလေးကလည်းတရားနဲ့ဆိုတော့အမေလုံးတဲ့လူကသားရဲ့လူကိုနှက်ရပြီနှစ်တင်သုံးချိန်တားတော့လည်းပဲသားကဇွန်တင်ဖြစ်ပြီးတော့နေတော့ခဲလေဒီလောက်တောင်မှသွားခြင်းသွားဆိုရင်လည်းပဲမင်းသွားပြီးတော့ဟုတ်လားယေ အဲ့တော့အမေလုံးတဲ့လူကသူ့ရဲ့သားတွေကိုပြောတယ်ငါသားတဲ့ဒါဆိုရင်တောင်းတင်းတဲ့ဘွယ်သမင်းဆိုတာချမ်းသာတဲ့ပုဂ္ဂိုလ်ကြီးပျော်ပါပြီးတော့နေကြတယ်နေရာမျိုးဒါကြောင့်သွားခြင်းဆိုရင်ငါသားမင်းရေရင်ချိုးပါဦးအရင်လုပ်ပါဦးရေရင်ချိုးပါဦးဆိုပြီးတော့မလို့တရားနာပိဋကတ်တော်ကောင်းနေအမေလုံးတဲ့လူကသားကလေးကိုရေချိုးခိုင်းတယ်နော်အဲ့ဒီမှာသားကလေးကရေချိုးပြီ ရေချိုးပြီးသားတဲ့ခါကျတော့အမေကိုပဆုံအင်ကြီးတွေလှမ်းပြီးတော့တောင်းတော့အမေကဘီရိုတွေကကောင်းဆုံးဆိုတဲ့အဝတ်စားတွေကိုပြိတ္တရေထုတ်ယူပြီးတော့လာခဲ့ပြီးရော့ငါသာလုံကြီးနေပြလိုက်တယ်အမေမေးတဲ့လုံကြီးကိုပြိတ္တရေသားလုံးတဲ့လူကကန်ကြီးလိုက်ပြီးကန်ကြီးလိုက်တဲ့ခါမှာဘုလို့တရားနာပြိတ္တရေအင်မတန်ကြမ်းတာကိုတွေ့တယ်ဘာဖြစ်တော့အဝတ်ကဘာဖြစ်တော့ ဝိကအိမတန်ကျန်နေတယ်နော်အဲ့တော့ဘုရားတရားနာပိသမသူတော်နေအမေလုံးတဲ့သူကသားကိုလုံးကြီးနေပေးလိုက်တော့သားကကန်ကြီးအမေအဝတ်စားကြီးကအိမတန်ကျန်လာကြီးလားအမေကပေးလိုက်တဲ့အခါမှာသားကပြိတဲ့ပြောလိုက်တဲ့စကားအမေကအားသင့်သွားငါသားတဲ့ဒီကနေ့မင်းရဲ့ပါးစပ်ကနဲ့ပါးစပ် เอ้เนบะเซ่ဖြစ်နေတယ်မင်းရဲ့ပါးစပ်ကဒီကနေ့ပြောတဲ့စကားလုံးတွေကကြီးကြီးကျယ်ဖြစ်နေတယ်ရှင်းတော့ကလည်းပဲဒီလိုတောင်းရင်အဝတ်တောင်းရင်ငါပေးနေကြဒီကိမှာပဲမင်းပွေပောက်ပြီးတော့လုံရင်ကကျန်းတလေးပါလေးနဲ့မင်းပြောတယ်တဲ့နော်အဲ့ဒါနဲ့ဘုန်းတော်တရားနာမိသမသူတော်ကောင်းတဲ့သားကမဝေးနိုင်ဘူးဒါဆိုရင်အမေလုံးတဲ့လူကနောက်တဲ့ဘီတော်တွေကနေပြီးတော့လုံရင်တည်းသွားပြီးတော့ထုတ်လာတယ် ตามผิดแต่ลูกก็ไปเนี่ยตาก็จั้นเดลูกยิ้มเปลี่ยนเลยบาผิดโตเอริโลเนี่ยบ่รู้เตียนน่ะปริตตะบางตัวเราก็นี่ไอ้มาชื่อนี่แหละบีโดได้ชื่อนี่แหละอวุษาฤกုံยอเตเบ้ตะเมียนอวุโกปริตตะเยบ่รู้เว้ပြောนี่โตจั้นเด้จีเว้ดีกองนี้ก็ပြောนี่ดิเอ้อเมลุเตลูกก็ပြောเด้งะตาเมงหาบ้องชิงกันยิผิดเว้ดีกะนี้เมงเปียวนี่แหละสกะลงนี่ก็ เอชิก็ပြောတဲ့မတူငါသာမင်းဘုန်းရှင်ကနေဖြစ်မဲ့ဆိုရင်ဟောဒီနိုင်ငံမှာတော့ဒီဝဇ္ဇာတိအကောင်းဆုံးပဲဒါကြောင့်တို့ရဲ့အနာကဘာသည်ပြီးမှာတော့မင်းဒီတဲ့ကောင်းတဲ့ဝဇ္ဇာတိရရင်ရလိမ့်မယ်ငါသာဒါဆိုရင်ကောင်းတပကောင်းတဲ့ဝဇ္ဇာတိ၃ဆောင်ခြင်းတပဆိုရင်တော့ငါသာမင်းနိုင်ငံသားသွားမှဖြစ်လိမ့်မယ်အမေကမပြောဘူးလား အဲ့ဒီလိုပြောလိုက်တဲ့အခါကျတော့အဲ့ဒီတန်းပြည့်တဲ့ကောင်းလေးကအဲ့ဒီခါကျတော့ပြင်းသေးနက်ခက်ပွဲသဘင်ကိုဥတည်နေတဲ့စိတ်ကနက်ခက်ပွဲသဘင်မဲ့မရောက်ဘူးနိုင်ငံသားသွားပို့ရင်အတွက်သူစိတ်ပြောင်းသွားတယ်အမေတဲ့အမေအမေဖွင့်ပြောတဲ့အတွက်ကြောင့်တာခုပြောရတော့မယ်အမေကျွန်တော်နိုင်ငံသားကိုသွားမယ်ဆိုရင်အမေခွင့်ပြုမလားငါသာရင်မိဘတွေဆိုတာ ကိုမင်းရဲ့သားသမီးကိုဆင်စည်းလို့မြင်ရန်တာကိုပဲကြည့်ချင်တာငါသာလူမင်းငါသာမောင်မင်းမင်းရဲ့ကြီးဝါချမ်းသာတာကိုပဲအမေကမြင်ချင်တာပါကဲဒါဆိုရင်အမေကျွန်တော်ဒီကနေ့ပဲအဲ့ဒီနိုင်ငံသားကိုကျွန်တော်ဒီကနေ့ပဲထွက်ခွာလို့သွားပါတော့မယ်ဟုတ်လားအဲ့တော့ဘုန်းတော်တရားနာပိသမသူတော်နေနက်ခက်ပွဲသဘင်သွားမှု သူရဲ့စိတ်တွေကဥဒေတာမေမေလို့ယခုတော့ဝဇာကျမ်းနာကိုကြောင်းပြုလို့နိုင်ငံသားကိုသွားမှာပဲကောင်းတဲ့ဝိတ္တိရနိုင်မေလို့အမေပြောတဲ့စကားကိုပြိတ္တရေသူဟာကြားပြီးတဲ့အခါမှာနိုင်ငံသားသွားဖို့ရတဲ့စိတ်ကဥဒေလို့ပြောင်းသွားပြန်ပြီဟုတ်လားအဲ့ဒါနဲ့ပဲရှိတဲ့ဝဇာလေးကိုဝင်ပြီးတော့အမေကိုကတော့ပြီးတော့ပြိတ္တရေ
Nana Mosan Leon Gamaduya was at only go Tamino, Conaga don't amade de Baranadi Bivago, Ude lo Twaqua lagabi. Bani Bio de Ganyado, Bani Bimamade de Menagenega, Dwalida, Yanagin, Nigin, Nigelago, do Yaduare, Yaduare, Chema. Bani Bima lebe, do ye swim you, Tangajim, Mazwe bounded the Yama Mashibu. Machine, Raja, Dimu, Dali, Ambre, Pedalo, Belayam, Madi, Erika, now Zon Ombre, the Ye, Muye, Abim Bama, Mingala, Uyenoji, Shire, Bashido, Mingala, Uyenoji, Shire, Eri, Mingala, Uyenoji, Abre, the Ye. Mido mazo waya biro abam chilo yare rajamlo eri mengla uyin jide go ngadwa biro abam chime hola ye padwa lo me mengla uyin jide go bono dia nam le ne ngadwa lo abam chime ela ne bono dia nam le ne mengla uyin jide go tuwin twa mi Mengala uyin yi de ma breda ye Bayin yi bani bijin bayin yi uyin de go yao la ye Abam pshin de ja chao pya ji de ku shi de Breda ye ba shi do Bayin miya Abam pshin mo ya de breda ye Eri uyin yi de ma si mana de mengala chao pya ji Eri mengala chao pya ji bo ma eri amyo gong da le ga breda ye Balare long is a little came balare. Any took a little bit, they gone on beauty, any mingala jump ya, eat them, do to a mirror, exa, and now you don't need it. How I eat? Hello, exa, now you need it, Jamono Diana, be the Maduragami. Any Jamalme, Barani, be mine. Bayini, Nayuaza, Gano, Gonglo, Kone, yet down, she do a be. Let the Ebenedo. Bayini Nevada Gano Konya Chidwami Bayinima Tina Sizengo Yayago Sakamu Dado Matonga Bu Dado Matonga Gere Dwaja Bredaye Ho Bani Bima Taimiro Salamiro Sima Ojawaya Dwa Mingam Mimia Daba Lu Alabi Burai Bonane Mini Ojade Buma de Taime Biro Don't I get nothing not it Menga Mimia go do Shajazo Tanangalo Burai Bonan and Minim Mumadin Lodo the Benina Gani Jimba Biro see with some major cha El Bono Diana Bedava Dura Menga Mimia Bani Muga Lure Menga Mimia Bello Shamle Zoro Poda Yata Lome Bono Diana Bed Bayatado They don't mean leg of the center Mounted Luma Bauri Mounted Lubara. They don't mean leg of the center Mounted Luma Bari Eddie Yetabia Yingi Eddie Yetabia Yingi Bomabunu Diana Breda Ye Mimi of Danza Navago Eddie Yatau Badi Grove Omwedile De Amuina Dari Babian Biro Buroi Bonaga Gada Mania de Mambo Biro A day turn it, Luyada. Balaloarado. Hodi, Polda Yadani, Naru, Dainang and Gorea, the Be Ojo, the Bayam, Mingam, Mimia, Shido, Niago, Tu Aloria, Quase, the D. Yet how go Muna, that in a Babjam, Bira Bodo Diana, Bene, any man look like there's a man, Mount Lumaba Bene, any look like there's a man, Nando, they got that to a bit of look like there's a Eri yatani di bono dia nam de de miu ye miu go le ya ye bami ro miu bi ma shi ne de kone ga mingala u yin ji de go wen twa bi yatha ma maung ne lu pa la adaitan ne no adaitan ne lo la bono dia nam ne da ba twa kaung ne adaitan ne lo lai da eri yatani maung ne lu ma ba de yatani de miu go le ya ye da ba ba Yogo laya yin da ba ba bi ro yaku ro be we go wen da le so ro mingala u yin ji de go wen cha twa bi ai yatha ye nau ma ma sin tat de myin tat de chin lin tat de mingaya di wai tat de o si do wai phwe de pa de nau ka ni bi ro tan si bi ro lai la ja da hou la ye he phouda yatha ji be ya twa mi ro phouda yatha ji be ya twa mi ro phouda yatha ji mingala u yin ji de go wen twa bi
ဟုတ်လားဤအဲ့တော့မင်္ဂလာဥယျာဉ်ကြီးတဲ့ကိုရောက်တဲ့အခါမှာမရိတ်တဲ့ရေကိုနဲ့ကမင်္ဂလာကျောက်ပြန်ကြီးမှာအိပ်ပြီးတော့နေတဲ့အမျိုးကောင်းသားရဲ့ချင်းရင်မှာဖုဒ္ဒယထသွားလို့ဆိုက်တယ်တုံးကနေရက်သွားတယ်ရှင်းမသွားတော့ဘူးနော်ဖုဒ္ဒယထဘုန်းတော်တရားနာပေးတော်သူတော်နေမင်္ဂလာဥယျာဉ်ကြီးတဲ့ကမင်္ဂလာကျောက်ပြန်ရဲ့ချင်းရင်မှာအဲ့ဒီကျောက်ပြန်ပေါ်မှာမရိတ်တဲ့လ
Hola, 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 ပုံကြောင့်ခရင်နဲ့လာရတာဆိုတော့ပင်မလို့နေတယ်ဒါကြောင့်မလို့သူကအပန်းပြေဖို့ရန်အတွက်ဆိုပြီးတော့မင်္ဂလာကြောက်ပြကြီးမှာသူ့ရဲ့ပါလာတဲ့ပစိုးကလေးလုံးကြီးလေးကိုချုံပြီးတော့အိတ်နေတာခေါင်းကိုချုံပြီးတော့အိတ်နေပင်မလို့ခြေထောက်ကလေးကတော့ခြေပွားလေးနှစ်ဖက်ကတော့ပေါ်နေတဲ့တယ်ဘာလေးပေါ်နေတော့ခြေပွားလေးနှစ်ဖက်ကပြင်မကိုပေါ်ပြီးတော့နေတယ် အဲ့တော့ဘုန်းတော်တရားနာပေးတဲ့ဘောင်သူတော်ကနေဘယင်ကြီးရဲ့ဘုရောဟိဘုံနာဆိုတာဘင်းတင်သုံးဘုံကိုပြည့်တဲ့ရေထုံးလုံးပဲရေလို့တော့ကျွမ်းကျင်တဲ့ဘုံတော်အဲ့ဒီဘုံနာကြီးကအပေါ်ပိုင်းတော့မမြသေးဘူးပြည့်တဲ့ရေခြုံနှက်လို့လွတ်နေတဲ့ခြေဘဝပြင်လေးကိုသူကပြည့်တဲ့ရေပုံနာတို့ရဲ့ဘင်းတင်ပညာရဲ့နဲ့အဲ့ဒါဘုန်းတော်တရားနာပေးတဲ့ဘောင်သူတော်ကနေကြည့်လိုက်တာဟုတ်လား ဘုရားတရားနာပေးတဲ့ဘောင်သူတော်ကောင်းနေလက်မအရေးချောင်းလေးတွေပါဘူးလားအကြောင်းလေးတွေပါတယ်နော်အဲ့ဒီအရေးချောင်းကိုဘုန်းတော်တရားနာပေးတဲ့ပါဠိလိုပြောတော့လက္ခဏလက္ခဏဆိုတာပါတော့အရေးအကြောင်းလက္ခဏဆိုတာပါဠိကဘာဟုတ်တော့လက်မရှိနေတဲ့အရေးချောင်းလေးတွေနော်အခြေလမ်းချောင်းလေးတွေရှိမယ်ကံလမ်းချောင်းရှိမယ်ညာလမ်းချောင်းရှိမယ်အာယုလမ်းချောင်းတွေရှိတယ်မဟုတ်လား အဲ့ဒီလမ်းကြောင်းလေးတွေကိုအရေးကြောင်းလေးတွေရေးကြောင်းလေးတွေကိုပါခေါ်တော့လက္ခဏာကဲဒါဆိုရင်ဘုန်းတော်တရားနာပြည့်တဲ့ဒီခြေထောက်မှာကိုခြေပွားမှာလို့အဲ့လိုအရေးကြောင်းလေးတွေရေးကြောင်းလေးတွေမပါဘူးလားကဲအဲ့ဒါဆိုဘယ်လိုခေါ်မလဲဩချိခဏာတဲ့လားဩမှတ်ထားရအောင်မယ်နော်ရွှေသံလန်ဘုန်းကြီးတဏ္ဍာကလို့လည်းပြီးတော့တရားဟောတာနောက်ပွဲတွေကြတော့ချင်းအဲ့ဒီတရားဟောရင်အပြောမယ်နော်တဏ္ဍာကဒကမ
ဘုရားရှင်ကိုဘုဇုံဘုမြုံမနရောက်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 ဘုရ
ya san lak khanaro di pa de a dukong da be hou la yi a na ne buroi boun na ga pariday ti twa mi wan myan wan da twa de naw ga pa la de phwe de ko lhan pi lo aw de he kaung de do nai ngane thai de ne bayin min kaung me pya twi bi pa la de si do di pariday e bin khaya ti wan ga phwe de ga taw byong myo de ti lai da Suzu Yanya Tanji de Breda, de Bionet, de Bianet, de Delight Doma, Chow Piade, Ainet, a Mioga, de Lin, no Dwade. Hola, no Dwabido Breda, Nesang Bido, G Bido, Hobago, Lebido, Bian, Eight Dwade. En op Bodo Diana, Beda, Dorani, Eddie Kajaroma, Bore, Bonaga, Lao, Chimoto, Chimenda, Ashenda, de Ayama, Tado, Huba. အရှင်သာကျွန်ုပ်တို့ရဲ့ဗာဒီပြီးကိုတရားသဖြင့်အုပ်ချုပ်တော်မင်းလို့တော်မူပါပြုရိပုံနာကအဲ့ဒါတို့သွားပြီးတော့လောင်းချီပြီးတော့ရှောင်းတင်တဲ့ခါကြတော့မှကျောင်းပြားထဲမှာအိတ်နေတဲ့အမျိုးကောင်းသားကထပြီးတော့ထိုင်နေဟုတ်တင်းတို့ဘသူတွေလဲဆိုတော့ကျွန်ုပ်တို့ဟောဒီဟာဗာဒီပြီးကပူရောင်းရေပုံနာပါဒါကအမတ်ကြီးတွေပါဘာဖြစ်လို့တင်းတို့ဒီဝါရတာတို့ ကျွန်တော်တို့ရဲ့နိုင်ငံမှာဗာဒီပြည်မြင့်ကြီးနေရွာစကတော့ကုန်လို့အေးနောက်တဲ့ဘင်းကြီးမှာသာတော်မထွန်ကားတဲ့အတွက်ကြောင့်တပီတော်မဲထွန်ကားတဲ့အတွက်ကြောင့်တိုင်းနိုင်ငံမှာအုပ်ချုပ်ဖို့မင်းကောင်းမင်းမြတ်လိုအပ်နေပါတယ်ဒါကြောင့်မလို့တဲ့မင်းကောင်းမင်းမြတ်ရှာပြီးတော့နေလိုက်တာဖုဒ္ဒရတ္တလွတ်လိုက်တဲ့အခါမှာယခုအရှင်မင်းသားရဲ့ထံကိုဖုဒ္ဒရတ္တဆိုက်ဆိုက်မြတ်ရဲ့ရောက်လ
ဒီဘုံဒီဘီကိုတရားသမီးအုပ်ချုပ်မင်းလောက်တော်မူပါဘုရားဗုဒ္ဓမရှိဘူးလားအဲ့ဒီခါကျတော့ဘုံတို့ပြိတ္တရေသူကလည်း
lekan labi. Kan lekan labi zora bijimpje dom eh zora konega. Breda je tamen wozari wolupje barobla. Kan daar zijn op breda. Eri ma be. Menegana do biro breda je breda ton lau no ma. En dan de konega pona je da boma breda je. Tien biro lare bijim memia mia donzang no mure memia danza. Nabadega, holero, bazogo, julagebi, eirogo, julagebi, ashimena, de honey, holero, bazogo, letter, muba bea, ashimena, de ego, wasena, muba bea, whatever namajabula. En abono, de ana, breda, van de ronde, eri caro, conaga, bayimshime, bogoga, memia, danza, dega, bayim, memia, dozano, mure, holero, bazo, sada, callado. En ik wil het op bezoeken brengen. Je kan je lijden, kan je lijden. Babiolezer op mendo bezoek. Jana jila. Breda je babiolo. Ben je nga mpje debu breda je. No? Wengwen je sound het wens oralo. Ben je nga mpje debu. Ko jimia nevi. Bado bjolo. Mendo bezoek. Jane. Nga mwen naimu. Kabi. Hola. Bono diana bena wandura gaunde duga bionine meno shi dunga naiwa sanware bayinji belo wisa wedele ashimini ari di wisa nibe wopare baya di wisa di ha jonoro nangama akongzongme bayin wede tongsang bisita akongzongme mola e meno bayin naiwa sanware bayin pokan nere bayin ngao dari mawe naimu hou na ye nga da de ma wen nan mu so do ho ma mu ma de bo ro yi bo da kha twi bi mo la ke di do eni ma bo no dana ma le de ye min lang phi de pogo wa khon na ga a myo kaung ga byo de min no yi de kaung pa da la pa ba de shin min ji a ri yi de kaung yu ke a na bo do dana bin da bang du do ni yi de kaung go sat da lai bi a ri yi de kaung go kain bi do tu di a shi ba go myat na hle bi do tin sa so de daitan pyu de Nadi, Shishin Wari Dua Dangaro Mya Chanda Yemiyo Dwinlu Dengan Lu Mure, Shwe Dengan Lu Mure Gaumbu Shide Soye Hodi Yira Gaunde Ga Ye Zai Chare Neya Ga Breda Bin Yire Pao Se Dati Palo Do Breda Bin Yire Pao Se Dati Daitan Lai Dano Ke Bono Diana Breda Vandu Rane Bono Diba Kemaro En de soudan aan de nobele day. Deze aanzoek aan de dame Jabu, she don't have Bomono, Luigi Dumari, Piazza go be in, goodo de be in, nobele day. Deze aanzoek. Jane, no do you that goodo gamo go. Nan de lay down to je de hoddy meegie, wat dan never hoddy meegie. Jano do ya goodo a yama, tade yama, divaze. Deze aanzoek de mola. Kabaan ye, nobele de janga, maar die meegie met jama. En dan mee je gewoon de anamde de balo dat de yama tare, janoto lure kudo kamugo, di mee je go dat de tamare, mee je gaat de yama diva. A dan wing je machizo, lame bono brede, a dan wing je she de pogo, a la tabido, she lujidiga, she dura gondiga, tante geha. Tana bono de anamde de wandelone, di mimia leme. Edo dine de bule me daja, jideganga, jide doncha, bido jize chade, neaga, dingan lubude, kamu da shide, sugeye, deda me pausedri. Tamazula. Edo jid don laucha like dana, de vianede, miji, net daily down dujide, miji hut ne quebido, e miji da boazo bido, bededa me shipping, chachimpaulade, benebino. Kijk, bono de ana brenda van de rogaunde, doe de dileme. Sjeje moari donga dingan ludane, goto shidla machila, djeo shiye, en jouw lusje, mieji boje langjiba. Bamala mabaula. Bamala mabaula. Kwago jongjini dan. En dan bono de ana brenda van de rogaunde, babe jolo yamado, die bredale, wat dan de raga, doe brede, miaji jin legger, de wadwama, de fluge boemabe. Homagano, Janja Nanago, doe dit als een dine boebo yard en al. En ik heb nu de anamde, en als je gauw naar Shiva, mien en lelet op breed in Benabino. En ik heb in mijn leven, doe dit, en als je gauw naar dat. En ik ben hier, ben je een tabak mari. Maar je niet, mibia, je niet, don't sound boos of bidder, en je niet, een kans om wat het is.
Abozoma. Alleen lau maga dami, dat heet de jullie, dat doos al mooi en wel was aardu. Anybody de been ye, also ze mado, say ye de tandu be daddy, at doos al de, a kan lini, but it be ma, boba ladi, no? En dan wordt de aanname de wandel aan de chip en neem je dat deze aan zo rijd daar, deed hem je rijd daar, ben er in bouw. En nou ben ik gewoon neem je dat deed, je de gang nega, je deed dan je aan je dat deed hem je rijd dat deze aan, deed hem je rijd daar, nou ben ik al een chip in, down je malle bij je deed dan je aan je dat deed hem je rijd dat down je al een chip in. Miauw je gewoon neem je dat deze aan, deed hem je rijd daar, je dan lang rijd daar, miauw je gaat er breed daarin, ben er in bouw. Shelley, Brau Bale. Ozene, Nabe, Breda Benjid, Bobo Lare. Eri nega zabido, Bani, Bima, Jakan, Yoli, Akonlo, Jabiro, Bama, Jakan, Yo, Losia, Maduro. Sayo, Teo, Sayoni, Breda, Ye. She chose the abuse, Yakan, Yadari, Bama, Bama, Losia, Maduro, Breda Benzore, and Abono, Breda, Ye. Lo, Ada, BCD, Lu, those are BCD, Mandamia. But it's the way you mama shivula. You can name Bomono. Oh, young on them, Suba Magajidi. No? Oh, Bondo, the Boro ones or the Eddie Saudi, Yangchan need a sign in the Zanji. Eddie signed him, I don't know the other, but ain't the loan yet. Look at that BC, the Logi, Eddie there when I done ago. The child was a Melo, a Gomori machine. How the la? Eddie Loma, Bondo, the other, but it's the way you malebe, at two liga sabido. မရှိဘူးဆိုတာမရှိဘူးတဲ့အကုန်လုံးရွှေလိုခြင်းလားစိန်လိုခြင်းလားဗြဟ္မလိုခြင်းလားဝဲတဲတဲ့လိုခြင်းလားမြည်သည့်ပစ္စည်းမျိုးမစို့ဘုန်းတော်ပြည့်တဲ့ရေလိုခြင်းတာတွေဘယ်သွားอยู่ဗြဟ္မဒါပြမသွားอยู่ဟုတ်တယ်အဲ့ဒီပြည့်တဲ့မှာရောတယ်ဆိုတာလည်းမရှိဘူးကုန်းတယ်ဆိုတာလည်းမရှိဘူးတဲ့နော်ဘုန်းတော်ဉာဏ်နာမင်းသားမှာတို့တော့ကောင်းနေအောင်ပွင့်မဲ့အရိမေတရားမြတ်စွာဘုရား အဲ့ဒီရိမေတရားမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာစัจ္ဂံမင်းနဲ့ပေါ်လာလိမ့်မယ်တဲ့ဘုန်းတော်ပြည့်တဲ့ရေတိုင်းပြီးမှာပရိသေဘင်းကြီးတွေကလည်းပေါ်ပေါက်လိုက်မယ်ရိမေတရားမြတ်စွာဘုရားလက်ထက်မှာဆင်းရဲတဲ့လူရဲ့လို့တယောက်မှမရှိပါဘူးတဲ့ကောင်းလိုက်တာဟုတ်လားဆင်းရဲလို့မရှိတော့ဘုန်းတော်ပြည့်တဲ့တတ်တဲ့လူတော်ရှိသေးလားရှိပါဘူးဗျာဟောဆင်းရဲလို့တတ်နေကြတာတော့ဘုန်းတော်တရားနာ
dare lure danga sene lure ga ma khoja bula khoja de anai jin ya ba de lu ya ya ba de no tu le me chanda nga le me chanda di ai ma shi de pi si khaw yin ma le shi de chin yin ma le shi de chin yin khaw yin ma shi de pi si di ai ma le shi de so yin pareta ye kho sia lo de la ma lo raw bu bono dhyana pareta ma du raw khaw de nga ba di la tan nga long long jong de Bena dwa dwa breda ye daga beja malo bure arimiriya beya shimpuno mura gama ata yiri ga lebe tayyaunde yowde ga lebe tabouzane hola ye ako lo achola re yibere kao dare kwe dare breda ye twa kho dare nabhu mao dare niyao kao dare mishi ule kao lai da no eri keno abdurisilu lo melo majane no la bieza lo lo mayabu ako lo achola re yibere No, Tayamono Diana, Breda Mount, Duragon, Breda Mini, Bob, De, Rimidia, Baya Dadana, John Lare, Kangalama, Bodom Breda, Sine, Dogari, Bama, Mashiva, Bude, Hola, Gave Yodian Naga, Bodo Breda, Anima Bono Diana, Breda Mount, Duragon, Breda Mint, those and then Nabin, Lota Yade, Breda Mini, Mijinega, Wagane, Wagane, Twampo, La Yade, Kamu, ပါကောင်းမှုလဲဆိုတော့တကြွယ်တထင်းတကြွယ်ဘဝတော့ငါပြီးစီကဗုဒ္ဓကိုသင်္ကန်းချုပ်နေတဲ့ပြီးစီကဗုဒ္ဓကိုပါလူခဲ့တာသင်္ကန်းလူခဲ့တဲ့ဆိုတဲ့နေရာမှာတော့မှဒဇုံလုံးလားအနာပတ်ကလေးလားတထောင်လောက်ရှိတာလေးတော့မြားဆုံးတထောင်ရှိမှာပေါ့ထုံနာဆိုတော့နှစ်တောင်လောက်ရှိမှာပေါ့နော်အဲ့ဒါလေးကိုတို့ပြည်သားကြီးအနာပတ်ဆိုပြီးတော့ချုပ်ဖို့လူခဲ့တာတဲ့အဲ့ဒီကောင်းမှုဟုတ်လား แกดีกันเนี่ยโดดเดรุปูโซหลุนั้นยาเมยะละเดธรรมปูชาดิหลุนั้นยาเมอหลุกันปกโกจี้อ่ะตัมมันปกโกละเมสวาบยาล่ะฮะสันโดษิญพญาศิลัตเตโดงก็ขอละกะยะเตจี้ยะละเดบุญนายะสันโดษิญนี่เนาะ
Eri sano shin de go mre da ye thabara di ta bi ro pu so re jai khao sin ni ro eri sin ro mye ji go do twe di ya la le dhamma pu sa ne shwe tin shwe mya re kat bi ro do pu so kwe ya da lu kan pogo re ma a mye song wa lu kan pogo phaya phi ho no era bono de yana bi da ba du ro kaung ni pi se ga buddha phaya nge go a wo da bai ga le တထွားတပိုင်းလောင်းကြီးတဲ့မိတ်တည်းနှစ်တောင်လောင်းကြီးတဲ့အဝေါ်စားကလေးလူတန်းကြီးတဲ့ကောင်းမှုကြောင့်မြေကြီးတွေကိုရေတုံရေတုံလောင်းပြီးတော့အဒိဋ္ဌံပြုလိုက်တော့မြေကြီးတွေကဘာတွေထွက်လာတော့ပရိသတ်ပင်30နှစ်ပင်ထွက်လာတဏ္ဍာငါလို့ချမ်းသာပြီးတော့သွားတယ်။ဩဇီတို့ပဲတည်ပြီးတော့မန္တကြီးတွေတို့လို့ပရိသတ်ရဲ့နန္ဒမုဆောင်လျှောက်တန်တဲ့စာကြတောက်ကြဒါနတွေပြုကြသီလတွေစောက်တိကြတရားတွေနာကြ သူတော်ကောင်းတရားတွေနဲ့ချေကုန်လို့နေကြတာအဲ့ဒီမှာမိဘယားကြီးကစဉ်းစားပြီးဩငါလင်းယောက်ျားဘယင်းမေးမြတ်ဘုန်းကံကြီးတွေကဘုန်းကံပြည်ကြီးတဲ့ဘယင်းကြီးပဲဒါပေမဲ့ဘယင်းကြီးကပြည့်တဲ့ရင်နောက်တဲ့ကုသိုလ်ကောင်းမှုတွေကိုပြုမိုးရန်အတွက်စိတ်မထက်တမ်းနဲ့ရှိနေတဲ့မိဘတော်နေတဲ့အဲ့ဒီခါကျတော့မိတ်တဲ့ရဲ့သာသနာ့ဘကာလလည်းဖြစ်နေပြီ အဲ့ဒီခါကျတော့မိဘယားကြီးကဘယင်းကြီးကိုသွားပြီးတော့သရဝုဒ္ဓင်လျှောက်တယ်အရှင်မင်းကြီးအရှင်မင်းကြီးရဲ့ဘုန်းကံကအင်မတန်အမကန်အံ့ဩစရာကောင်းတဲ့ရှင်မင်းကြီးအဲ့ဒါတော့အံ့ဩစရာကောင်းတဲ့ရှင်မင်းကြီးဒီစီစဉ်ဥစ္စာတွေဆိုတာအတိတ်ကပြုခဲ့တဲ့ကံရဲ့အစွမ်းပါဘယ်ကပြုခဲ့တဲ့ကံသွားတော့ဘုန်းတော်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေဖုံဖုံတို့တွေဒီကနေ့လူဝလူလောကကြီးထဲမ
kan hang go dong sang di da. Aw le he. Kan hang no. Adega dana kudo kamu di dengan lure kudo kamu di shike me swan lure kudo di chong lure kudo di sewa lure kudo di shike me simi di lure kudo di shike me eri kudo ye aswan jang diwa ma to chanyan dada ne lude long du dong ne bibi zong zong ne ni gwen ya da di adega biu de dana ya swan. Digane jama ne da yoga bayare gen biro ne da zora adega sao di ge de tila kudo ye aswan di Nyane tani da nyane chune, nyane gaune zura dega deya nage de kudo, deya adoge de bhavana kudo ye aswanda di. How da ye? Longere dewa donga byuge de kudo ye aswanda go dode ye ku, kanza nira, kan haungo dong nira. Ba dong nira dong? Kan haungo dong zang nira bono dya namde na ye. Lova longa mado dore kambi tamya nebi ro kangong ne dene lubwa jine ga pomono dore piyan twaya mala matwaya mala lubwa jine ga dodore along tene jaye piyan twaya ma kangong ne dene along piyan twaya ma no eri kangong ne dene ga dini lebe mepshinai mula mene piyan le pshinai ne daba ka le pshinai ne naula le pshinai ne naune le pshinai ne Payana galway, bebo go, ma bre, jumadina boo. How then, no? And a bonodiana bedava drone, beje, gazwani, gongkangu amalezura dode, mabio naimu, twain eleve, a sidem pibido brede, dukari, yawan nine, dakan kongwara. Luama niame kuduka, aswanda di honi gomi zoini, twain lain nego, tapioca de miajibe. How then, no? Daya bonodiana bedava durangani. Any day gab you get a kudo gaza, dode de mamina mabu. Biso bama bonodiana bedadi. Any kudori makaya alo kudori tata bido pi biba. Badoa don't hit. Kudori tabi biba. Uncle Dwari ane nide bedi o mijanton lena. Dali vision say yodane ji jayada. Babshilo bale. But you are not Walu. That's why you charge him, but we are Ula. Get Bonodiana, be the one to look at the Dega Gudo, swear. Bella Bades or Ado Padina Mudabi, Dija de Alogado, Ori Piso Bama, Dana Gudo de Tata Shiva, Dila Gudo de Tata Shiva, Bavana Gudo de Tata Shiva, Gudo de Shine, the Mia Pini, the Miado, Hanjani, me. Luaji Hanjani, the Hanjani, the Zora, Gudo, Swan, and Hanjani. Tawa bawa lah. Kudu kan aswan tadi kau ne dene doha macam apa? Bono beri day, no? Tanya bono dia nama dia doa doa kau ni.
ဘဝတန္တရာတို့တွေချီတရမှာပဲဒီတော့နိဗ္ဗာန်အတိနိဗ္ဗာန်တိတို့တွေချီတရမဲ့တန္တရာကြီးမှာနောင်နာကရလာမဲ့ဘဝခန္ဓာမှာချမ်းသာခြင်းယင်ဒါနလူဖို့လိုတဲ့ကြမ်းမခြင်းတိလားစောက်ဒီဖို့လိုတဲ့ဉာဏ်ထက်ခြင်းယဘာဝနာကုသိုလ်တွေလုပ်ဖို့မလိုဘူးလားလိုတယ်အဲ့တော့ဘုန်းတို့ဒါနာပိသက်တဲ့မိဖုရားကြီးကပညာရှိဆိုတော့ဘယင်ကြီးကိုအဲ့ဒါသွားပြောတာ ဘယင်ကြီးတဲ့တင်မင်းကြီးကတော့အတိတ်ကကံစွမ်းတွေကတော့အမခံမေဒါပေမဲ့တင်မင်းကြီးဒါတွေကိုစည်းစိမ်နေရင်မှုပြီးတော့နောင်နာခဲ့တွင်တဲ့ကုသိုလ်တရားတွေရှင်မင်းကြီးမလုပ်ပါလားတဲ့ကုသိုလ်လုံးမှာတော်မယ်နော်မိဖုရားကြီးကအဲ့မိဖုရားကြီးငါကုသိုလ်လုပ်ခြင်းပေးမယ်လို့အလှူကံပုဂ္ဂိုလ်ကောင်းမှမရှိပဲတဲ့အဲ့တော့ဘုန်းတော်တရားနာပေသောသူတော်နဲ့မိဖုရားကြီးကပြောတဲ့ရှင်မင်းကြီး အရှင်မင်းကြီးလှူဖို့ရန်အတွက်သာစိတ်ထဲမှာထည့်ထားစမ်းပါခေါင်းထဲမှာထည့်ထားစမ်းပါအလှူကမြက်တဲ့အလှူကံရဖို့ကြမ္မာတောင်းထားပါမိဖုရားကြီးကအဲ့ဒါနဲ့ဘုန်းတော်တရားနာပိသဘောသူတော်တွေဘယင်ကြီးကလည်းပဲလှူဝဲဝလိုပြည်စည်တဲ့ဆွမ်းတဲ့သင်္ကန်းနဲ့စီမံပြီးတော့ပြင်ဆင်လို့နေတယ်အဲ့ဒီအချိန်မှာမိဖုရားကြီးကပြိတ္တရဲ့မြောက်ဘက်ကိုလှည့်ပြီးတော့ မြေကြီးပေါ်ကိုပြိတ္တရဲ့ရင်းနဲ့ဝက်ပြီးတော့လက်ဟုတ်ကြီးမိုးပြီးတော့ပြိတ္တရဲ့အဲ့ဒီမှာသူလျှောက်တယ်တဲ့ဤကမ္ဘာလောကကြီးထဲမှာအမျက်ဆုံးပြည့်တဲ့လူကံပုဂ္ဂိုလ်တွေရှိခဲ့မယ်ဆိုရင်ဘယင်ကြီးလှူတဲ့ဟောဒီဆွမ်းနေသင်္ကန်းတဲ့လူကံဘုရင်အတွက်မြင်းမြတ်တဲ့လူကံပုဂ္ဂိုလ်တွေကြွလာပါစေလို့အဲ့တော့ဘုန်းတော်ရဟန္တာပေသဘောသူတော်နဲ့နန်းတော်ကနန်းတော်ရင်မြင်
ဘုရားရှင်ပြီးတော့မြောက်ရလှဲ့ပြီးတော့ပင်လိုက်တဲ့အချိန်မှာဟောကန္ဓမာရဏတောင်မှာတရင်သုံးတော်မူတဲ့ပိစေကဗုဒ္ဓရေကဒိဗ္ဗသောတာနဲ့ကြားသွားပြီ။အိုးဘယင်ကြီးဘယင်ကြီးရဲ့မိဖုရားကြီးသွန်သာပင်လို့နေပါလား။ဘယင်ကြီးလူသားတန်းတဲ့လူတော်မယ်လို့ဆိုပါလား။ဒါကြောင့်မလို့ကဲတို့များသွားပြီးတော့ချီးမြောက်မယ်ဆိုပြီးတော့ကန္ဓမာရဏတောင်မှာတရင်သုံးတော်မူတဲ့ပိစေကဗုဒ္ဓဘယ်နေရာတော့
ဘုရားရှင်ကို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 
bureau mujara. But anyway, bureau, dan door de majamula. Any dat door de go, breda, je bayeniga, city, dede. No? Any majija, dan we got de pisega bodalo. Pisega boda, shimia jidi, doma, una de doga in de chunga baga. Nga le be de neja, una de doga in de chunga, mama lazo, bureau, dan we got yeni chibo. Any ma dado, you go me, breda, nazi, in it, a bureau. Any ma bodo, breda, bibia, jida, dode, bayeni, jida, we be dood, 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 bureau. De yari, chinaida, zambinini, yadwa, de de, de de kama, jama, bigo, yaude, beyaudwado. Eri bogo reha, dama bogo, hobabu, de pomono, miazavia, lede, kala, yaude, kayaro, a shemaha, kataba, ye, a lawnlya, padu lawnlyaro. Shema, kataba, ye, a lawnlya, boa, donga, brede, chicken, pisses, a lawnly, no. Then, นาบันนี่เนี่ยหลูแก่เนี่ยกุตุจอกมีจีบ่ได้ทันเนี่ยเยล้องชาไล่ตาปริตัยเนี่ยบะนะเป็นปอกล่ะโดปริตัยเป็นต้องเส้นเนี่ยนะเป็นปอกล่ะเด้เฮาล่ะเยแกดิรอบ่โนเตียนาปริตัยบ่ตรอเนี่ยดาเลยเป้ติงงานหลูแก่อโจบาเป้บะดิตะเป็นปอกชิ้นโซละจูไม่เอาล่ะแกดิรอติงงานหลูแก่อั่วจักโดปริตัยอโจเตียบะนะမျိုး ဆက်တမျိုးဗန္ဓမျိုးတို့အော်ဘုရားဆိုတော့ဒုပ္ပလေသာရွှေသင်္ကန်းပေါ့ရွှေသင်္ကန်းလူတဲ့ပုဂ္ဂိုလ်တွေကဖြစ်လျာဖြစ်လျာဘဝတိုင်းဘဝတိုင်းရွှေတော်အစဉ်ညီကြီးကင်းရွှေရောင်ဝင်းဆုံးဝါထုံးလဲပါဤလှပကိုရေချိုးစစ်ပြင်၍မျိုးရွှေဖြူနီအရှိလီသည်ဉာဏ်ဤသင်္ကန်းလူကြိုးသည်ဝဒတယကမတင်ရဲ့ထေရဗဒမ ရွှေသင်္ကန်းလူရတဲ့အတွက်ကြောင့်သင်္ကန်းလူရတဲ့အတွက်ကြောင့်ရနိုင်တဲ့ဂျိုးတွေရဗဏမျိုးတွေဆိုရင်ရှင်းမျိုးဗဏမျိုးတို့ရှင်းမျိုးနံပါတ်1ကပြိတ္တိ
ရွှေသင်္ကန်းလို့တဲ့ပုဂ္ဂိုလ်ဒီဘဝတန်တရာကျင်လေတဲ့ကမ္မခန္ဓာကိုယ်အတန်းရောင်ကရွှင်ရောင်ဝင်းဝါလို့နေလိမ့်မယ်အတန်းကြီးကဘယ်လိုဖြစ်နေမှာတော့ဟိုအတန်းဝါလဲဝါတယ်မဟုတ်လားရောဂါရှိလို့ဝါတာမဟုတ်ဘူးသင်္ကန်းလှူတဲ့အတွက်ကြောင့်လှူတဲ့ဘာဖြစ်တာတော့ရွှင်ရောင်လို့အတန်းကြီးကဝင်းဝါပြီးတော့လှနေတာတဲ့နံပါတ်၄ဒီကျိုးရတယ် ရွှေသောအစဉ်ကြီးကြီးကင်း၍တင်္ဂလူတဲ့ပုဂ္ဂိုလ်များဘုံမရိတ်တဲ့ဘဝတန္တရာကျင်လေတဲ့ကမ္မခန္ဓာကိုယ်မှာမရိတ်တဲ့ကြီးတဲ့အညောတဲ့ခန္ဓာရဲ့အနံ့ဇိုးတွေမထွက်ဘူးတဲ့မကောင်းဘူးလားရေမချိုးရေချိုးစရာမလိုဘူးတို့ပရိတ်တဲ့ရေမချိုးလည်းပဲခန္ဓာကိုယ်ဟာအေးနန်းနေတာမဟုတ်ပဲနဲ့ပယ်ဒီကိုကပရိတ်တဲ့ရေပွေ့ကြိုင်နေတယ်နော် ရောင်ဝင်းဆောင်ဝတ်ထွန်းလင်းပါဤသုံးနာမကျိုးတရားကရွှေသင်္ကန်းလူတဲ့ကုသိုလ်ရှိတဲ့မျိုးကောင်တာမျိုးကောင်းသမီးတွေဘဝတန်တရာကျင်လေတဲ့ကမ္မပရိသေခန္ဓာကိုယ်ကအလင်းရောင်နေထွက်လိမ့်မယ်ဘာတွေထွက်မလို့ဘာတွေထွက်မလို့ဘုံဘုံတို့တန်တဲ့မျိုးသူမျိုးသားတွေဗမာပြည်ကလူတွေသင်္ကန်းများများလှူဖို့ကောင်းနေတော့အဲ့ဒါဘုံဘုံကတိုက်တွန်းကြည့်တယ်ဘာလို့ဆိုတော့ ဟုတ်လားမိပြရင်တို့လိုက်တာပူဇာမလိုဘူးကိုယ်အလင်းရောက်လေးနဲ့ကိုလိုနေလို့ရတယ်အင်ပါတာတို့ဘာလို့ထွန်းစားလိုသေးလို့လားအဟဟန်ရတာပေါ့ဗျာမိဖလက်ဆိုပြချင်းပြက်ပါစေကိုယ်ခန္ဓာကိုယ်အလင်းနေရထွက်နေမှာတို့ရှင်တို့ကတို့ပြိတဲ့ကြားဖို့တဲ့ပပဝတိကြားဖို့တဲ့မှာဘယ်နှဆောင်တခန့်မိနေတော့အဲသင်္ကန်းလှူတဲ့ကုသိုလ်ဘာကုသိုလ်တော့သင်္ကန်းလှူဖို့တဲ့ကုသိုလ်ကြောင့်ပပဝတိယာခုနှစ်
Benagushi Davido. Shwedo asinye jikin yue yang wen so wa tole ba yi. Lename la de la ba ko yi chose bien yue. Hola. Yaujazu ileme yaujado ye kanago tono mau mau. Agang mau da yaujado ye kanago chose bien de yaujado kanago yare. အမျိုးသမီးများဆိုရင်လည်းပဲခတ်သိရင်ချီအမျိုးသမီးတို့ရဲ့လှပတဲ့ခန္ဓာကိုယ်ကောင်းကိုရတယ်ခန္ဓာဦးကောက်တာတွေကုန်းတာတွေလက်တွေကွေးတာတွေချောက်တွေကွေးနေတာတွေဒါမျိုးတွေမရှိဘူးเนาะသွားဤတွေခေါင်းတွေရတယ်ဝူးဤတွေမောင်းနေရတယ်ရောင်ဤတွေကောက်နေရတယ်မရှိဘူးတဲ့မော်တယ်မင်းသားမင်းသမီးလေးတွေတို့ချောပြီးတော့လှနေတာတဲ့အချိုးစားတွေပြည်ပြစ်တယ်ဒါတင်လှလို့ရကြိုးပဲလှပါကိုရေချိုးစင်ပြင်၍ ညိုရွှေဖြူနီအရှင်လေးတိကျမ်းကြီးတင်ကလူကြိုးဒီနိုင်ငံခြားကတင်ပြီးပြီးတော့လာတဲ့တသိန်းတသိန်းမြထိုက်တန်တဲ့အနူးညံကလည်းပဲပြိတ္တရေကိုင်းကြီးတဲ့ကမှာနူးညံသိမ်ဝင်ပြီးတော့နေတဲ့ညိုရောင်စင်းကြီးတဲ့အဝတ်စားတွေရွှေရောင်စင်းကြီးတဲ့ဝတ်စားတွေဖြူရောင်စင်းကြီးတဲ့ဝတ်စားတွေနီရောင်စင်းကြီးတဲ့ဝတ်စားတွေအဲ့ဒီလိုအဝတ်စားကောင်းတွေကိုပြိတ္တရေ၃ဆောင်ရချင်းအကျိုးရတယ် အဲ့ဒီ၄မျိုးနဲ့အပေါင်းလိုက်ရင်ဘယ်နှမျိုးရသွားတော့ရှင်းမျိုးဘယ်နှမျိုးတော့ရေဒါကဘုံဘုံတို့မထေတပိုင်းရဲ့ထေတာပဒံမှာလာတဲ့အကျိုးတရားရှင်းမျိုးเนาะနောက်တကဘုံတို့တရားနာမလေးသိတမ္ပရပါဠိအထက်ကတမှာလာတဲ့အကျိုးတရားကနှမျိုးဘယ်နှမျိုးလဲမြတ်စွာဘုရားရှင်ကိုတော်မြတ်များနဲ့တကသံဃာတော်ရှင်မြတ်တွေကိုရွှေသင်္ကန်းတွေဝါသုသင်္ကန်းကထိန်သင်္ကန်းတွေလူတန်းပူးတဲ့မျိုးကောင်းတာမျိုးက
ဘာကြောင့်ရတော့ဆိုတော့အေဟိဘိက္ခုယဟံဘွားကိုရတယ်မြို့သားတွေကဘယ်ဘွားရတော့ဖယားရှင်ရဲ့သာသနာတော်မှာတရားတွေနာသနာတရားတွေဖြစ်ပါလို့ရှင်ပြုကျင်တဲ့ယဟံခံကျင်တဲ့ဆိုရင်လေသင်္ကန်းဘယင်ခရဆိုင်ကသင်္ကန်းပြည့်ကသွားဝဲကြမလို့ဘူးတဲ့ရှေးကသင်္ကန်းလူဘူးတဲ့ပုဂ္ဂိုလ်ဆိုရင်ဖယားရှင်ကယဟံခံကျင်ရှင်မျိုးတွေမှာပြည့်တဲ့ယဟံခံကျင်တမျိုးအေဟိဘိက္ခုဘာတံပဒါတဲ့
ehi beku. Beku chada ehi lage. Chada lage lo payaga. Deze galong ne lo adobu biro. Kola yo net. Denga woma yodadi. Samjao tiny yana bi. Koma breda is a binim shiro. Kanagoa wazade agombia. Edin yama denga ne ya. The vega lebe loya da tanya down. Kaimida. Tagone bide.
Dat wij dingen die go jare de erago ehi beku jehan. Pa jehan do. Dat je dingen doet er goed om jodan die jo jare no. Ponadiana bedama dura kan hem jodan de machu dingen wat dingen. Katheen dingen luren hem jogan dam jogan de mimia ma. Payashi dadana de kogune doing bigger gama bolo breda ye. Shame you jene yakan jene zoin. Kong is a lodila. Dingen breek ja dwa wees a lodila. De mensen die de nado, ja, zomaar, shinkon dinja. Breder, je dood daarvan die bidden, maar de wijn bewaren, dood daarvan die dwa bidden. Ja, shin tama, breder, je shin jambje go down de. Pij shinga, kon dinja go, breder, je ehi bigum koula. En die hadden de jambje dwara. En die ook kon naar je moest, breder, je die ook dingen, lu moere kudo, shimano. Pashimano. Angaro de godenga lubura kudo shime payaji ya shuyang denga noji lubura kudo shi de miyota ma payam ya ga ebe ku kora. Ke miyota mi miya ma dobre de ye belo jo ya de le zo wida ga dagama ji semyan de mahala da danza. Ba danza ji lo. Wida ga dagama ji danza zine mahala da danza dobre de eri kika la donga dambu ga kukri dambu shi de. Belao dambu shi lo. Kogere dan moshi de, bono diana brede ye. Eri danza jigo, no siman nunga brede ye. Shui jibe, shui peita jibe brede ye. Tadengwe pare. Shui belao baro. Tadengwe pare, seine, chaude, niare. Ah, badamiare, tu niane tu siche. Bira shironga, bono, yen leta donga, majiri, weda, woyong jilu nima bono. เวลาบวชนี่ชวนไล่มีส่วนโดบเลยแต่ฉิมแยกสิก็พุ่งมาได้เอ้ยนี่ล่ะชวนนี้เว้ยตะเด็งก็ละปาดิเอ็มตะมาเล่นลั่นพี่รอเยรณาดิตุเนี่ยเนี่ยตัวชูเสร็จพี่รอสีมันดาตอดิมันละดาตันซาโกตามันอมโยตมีดิไม่ไหวไหนบ่เลยวิตากะตะกะมะจีดิเส้นเปียงงาซีอาศิเลยประเด็นเนี่ยเส้นละซี เส้นเปียงงาซีอามันชื่อได้ด้วยเจ้าตาดีวุจิโกวินไนดาติตามแม่พุ่งโลดกมาจีดิกังกองโลเมียไอ้ริวุจิโกเปิ้มเลยสรุปชื่อเว้ยแม่สรุปพี่รอปะคงบ่เป็ดตะละบงสุเล้ตัวมาฮอดล่ะเอ้ออาชีพบ่ก็เลยโลดได้เนาะถ้าอย่างโดเตียนาเปิ้ลตะบาวตัวนี้ดกมาจีดิโดดกมาจีดิเลยเปิ้มวิธากะดกมาจีตันซาสินเนี่ยมหันลาดาตันซาโกกฤตตันโพชื่อเดมหันลาดาตันซาจีโก เด้งงั้นหลูได้ก้าวหมู่จังบวชตันตระมาวิเศษยะบาลิเมะบะก้าวมุลายแกไอ้นี่นําမျိုးเนี่ยปองลายอารมณ์บะนําမျိုးยะทวาพี่တော့เซမျိုးบะนําမျိုးရှိทวาพี่တော့แกนောက်တဲ့ဘုံဘုံလို့အင်ဂုတ်တို့အထကရာမှာအင်ဂုတ်တို့ဇာတော်ကြီးကဖွင့်ပြတဲ့ကာမှာသင်္ကန်းหลูได้ก้าวหมู่ดีတဲ့အပေတကားပိတ်တဲ့အလူတဲ့ဘာလူတော့ဟေ သင်္ကန်းလူတဲ့ကုသိုလ်တွေဘုံတော်ပြိတ္တဘာလူတဲ့ကုသိုလ်တော်ဟိကဲဒါဆိုရင်ငရဲတဲ့ဇံပြေတာသူတွေကအပင်လေးဘုံတကပိတ်ခြင်းရင်တို့ပြိတ္တဘာလူရမယ်တန်ဃာတော်များဆိုရင်တော့ဝိယုံတဲ့သင်္ကန်းလူဘုရားဆိုရင်တော့တို့ပြိတ္တဘာသင်္ကန်းကဘုလို့ရွှေသင်္ကန်းလူပါတဲ့အပင်ကပိတ်တည်တယ်နော်ဒါလေးနဲ့ပတ်သက်ပြီးတော့ဘုံတို့ခေါမဒါယကမတင်းဆိုတာဘုံတို့ဘုရားလက်တဲ့တော့ကရှိခဲ့မှုတွ
ตุยะสิวาเยลงงานบาลอตะเลซอรอกงเดลงงานโกตุลุกเกเดเอริกงเดลงงานลุบพี่รอตามะยะดิโกลุจุยเกเดตะนี่ต้องกะละมาปะเรไนลั้นมายีบองกะหนีพี่รอวิบัติมิญสวาบะยะเนตังฆาโรเมจั่วตวาดากูเอริกงเดตะกาจีหาลั้นมีไลดิลั้นมีไลเดระจังโมโนมะเรเยจีญูเดตะนาเดียเรผิดบะมีรอ วิบัติมิญสวาบะยะโกรอเมตังโกลั่นพี่รอตูดีคอมะไดงาผิดเดเอมะตังก้องเปตัมโพชีเดเอริอะวะติงกาตะซงโกวิบัติมิญสวาบะยะโกหลุดั้งเกบูเดเปรไดเอติงกาบะตะซงคอมะไดงาผิดเดชวนยองติงกาตะซงโกวิบัติมิญสวาบะยะโกเอริกงเตจีกาหลุดั้งเกบูเดเอริติงกาตะซงหลุดั้งพี่รอเอรินอกไปมา เอริคอมะดายะกะมะเดลองเนี่ยกงเดตะกาจีกวนลงนิสสะยောက်ติเดกะนับีโกยะนับีมานับตุยะซีเซนโกเนปองเมยะกะขันซะพี่รอลาไลดาพะมงโนเมยะซวาบะยะโกรอเมยะเล่นเดยောက်ลาเดกะมาพะย้านศีเยตาธนามาตุยหันวิปิรอลาไลดาคอมะดายะกะมะเด
ตุยะบวชสัญญังโกเปลี่ยนเปียงมิรอชาวนาเนกามาบงนอจีรอมุเรเมสวาเมยวิรอติวิบัติเมสวาเมยกอรอเมกอชวยยองล้วนเนตินงานตะซอลุดังแกบุเรก้าวมุจาตะบิรออเปลีบงโกตะบิรอมติแกบุเบยอเปลีบงโกบวชตันตระมามะจะหยอกแกบุเบยปันเนกะบาดุเมรอโกเซเนตะกะบา ပြန်တဲ့တင်ငန်းလေးတစုံလှူခဲ့တဲ့ကုသိုလ်ဒီကိုယ်စင်နဲ့တကဘာတိုင်တိုင်ဘယ်မသွားခဲ့ဘူးတော့အပယ်မသွားခဲ့ဘူးတဲ့အပယ်မလာခဲ့ဘူးအပယ်ဆိုတာသူမသိခဲ့ဘူးနော်ဒါဆိုရင်ဘုန်းတော်တရားနာပရိသတ်ဘောင်းတို့တော်ကောင်းတွေမှတ်လိုက်ပါဖျားရှင်ကိုရွှေသင်ကလှူတဲ့ကုသိုလ်ဒီဘယ်နဲ့ကဘာအပယ်တကဘိတ်ကဲဒါဆိုရင်လှူသင်လားမလှူသင်ဘူးလားကဲဘုန်းတော်တရားနာပရိသတ်တွေကအပယ်တက
ဒီကဘာကိုဇေနေတဲ့ကဘာအပေမလားခဲ့ဘူးလေ Nou, de gamono diana bleed van de ragaoni, gori gabanga. Nou, bien, je lijkt me zo in seconde gabaya tema. Deen de wat dan de na mishide. Sajamin de jame chicke bure. Sweet ding en lure goedo jou. Sajamin bandage. Konaga biogami. Sajamin chibi. Sajamin lampjibi zo in bono diana bleed de Juni lejo go saja yinji ne banaine. Manaza sabiro dwen negenza masagi. Juni lejo go pabiro tunire jungo bianyao de. Edi nao kaune yinji. Akudi bomondo kabama mabodi babu. Honae. Liane bamabi ane median duame zono sashina ilao nai. Lien siara. Homa manaza sabiro bredae. Saja yinji go dasi biro parada. Juni lejo go negen. Sanae matoge ma bianyao lare. မပြန်ဘူးလားအဲ့ဒါစัจ သတ်တမျိုးရပါတယ်ဖယားကိုရွှေသင်္ကန်းတစ်ခါကန့်ရေတို့တရားဗဏ္ဍမျိုးရသတ်တမျိုးရတယ်တို့လှူလိုက်တာကတစုံကဲတို့ဒီပြိဿနဲ့ဆိုရင်တထောင်လှူတဲ့လူတော့မပါဘူးလားတရားနေရာလှူတဲ့လူတွေကမပါဘူးလားပန်းမှာပဲနော်ကဲဒါကြောင့်ဘုန်းတို့တရားနာပြိဿဒီနဲတာများဗဒနာမဟုတ်ဘူးနဲနဲ့လှူတော်လဲပဲစေတနာကြီးကျင်ရင်တို့ပြိဿအကျိုးပေးရလဲကြီးကျင်သွားတာဒါကြောင့်မလို့ အနည်းငယ်သောကြီးကျယ်တဲ့ချမ်းသာလိုခြင်းအနည်းငယ်သောချမ်းသာလေးကိုဘာလို့ဝါဆုံးရမယ်ခုနတော့ကမထီကြီးကုန်းတဲ့တကားကြီးရပြိတဲ့ဝိဘတိမြတ်စွာဘုရားကိုသင်္ကန်းတစုံသာမလူခဲ့ဘူးဆိုခဲ့ရေကိုးဆက်တော်အပေသူပြိတဲ့ရေသွားရင်သွားနေရမှာနော်သင်္ကန်းမလူခဲ့ရင်အပေလေးပုံရောက်သွားနိုင်တယ်ခုသင်္ကန်းလူတဲ့ကုသိုလ်ကအဲ့ဒီဓမ္မကသူ့ဘဝကိုမြင်းတဲ့ဘဝကိုပို့ပေးဘူးလား ဒါကြောင့်တရားဆိုတာဓမ္မဆိုတာမြင်းတဲ့ကိုယ့်ရဲ့ဘဝတွေကိုမြင်းတဲ့ဘဝကိုရအောင်မတင်ပေးတာကိုဓမ္မခေါ်တယ်ဟုတ်သလားဟဲ့ကဲဒါကြောင့်မလို့ဒီကနေ့ဘုန်းတို့တရားနာပရိသတ်တွေနဲ့ဘုံဘုံတို့နဲ့ဘုံဘုံကတော့ဓမ္မဒါနာအလှူပေါ့ဘုန်းတို့ပရိသတ်ကအာမိသဒါနာအလှူနှစ်ခုပေါင်းဆက်ပြီးတော့ရလာတဲ့ဓမ္မပူဇာများနဲ့ဘုန်းတို့တွေစံတော်ရှင်ချက်ကောက်ဇေရောမြတ်ကြီးကိုတရင်က
Dine ga dobre de labi ni soro. Nabi ga naminji leba ga kudo shin sayin kao de ne de pshide. Pa kao de ne. Nami leba kura lubi lebi do di kudo shin de kao de. Badua dana ludele. Badua dilare sao dile deare nadale. Uya wazare sao nye dele. Eri kudo shin de ko diga ne kao yu bi do. Taure na tu de ma zi di de ma do shin de ko pachara. Wanda bo baka una. Do lubi ma we shi de be melo do ye gondarini dana pyure gondarini dila saudi de gondarini tayana taya do yin yin ywae bana ye tadana ye kaung ju lou de longan de kudu longan de ko kaung twa de net de ga di ka ni taw rin da net bi ma
ကျွတ်အောင်လာကြတဲ့နတ်သဘင်စီဝင်ကြီးမှာဒီစည်ရင်တွေကိုတင်သွင်းတာတဲ့ဝန်သားဘုမကောင်းလားဟုတ်ပါဘူးဗျာတို့စည်ရင်တွေကိုပါသွားပြီတော့ရွှေတန်လင်းဆရာတော်ဘုရားနဲ့တကောဝဆန်တော်ရှင်ကြောက်စီတော်ကောဘကလူကြီးမင်းမြတ်တန်လင်းဓမ္မမေးဆရာဖွဲ့သူဖွဲ့သားမြတ်ဓမ္မသဘင်အားခဲလို့လာကြတဲ့ပုဂ္ဂိုလ်တွေဆန်တော်ရှင်ကြောက်စီတော်မြတ်ကြီးကို ဖျားရှင်ရဲ့စံတော်စီတွေတရားတဲ့စံတော်ရှင်ကြောက်စီတော်မြတ်ကြီးကိုရွှေသင်္ကန်းတွေနဲ့ဗေနေဘေယကကတ်လူခဲ့ပါတယ်သူတို့ဒီမှာတောင်းရင်သာနတ်ပြည်မှာဒီသတင်းကြီးကျွန်တော်တို့ပြည်သက်ရဲ့အဲ့ဒါဖတ်ကြားပြီးတော့ဒီသတင်းကြားလိုက်ပြီဆိုတာနဲ့ကြံတဲ့နတ်တွေကအားရဝမ်းသာစွာနဲ့တောင်းရင်သာနတ်ပြည်ကြီးတစ်ခုလုံးနတ်ပြည်ချောက်တဲ့လို့မိဟီးသွားအောင်တာလူတန်ကြီးတို့ပြည်သက်ရဲ့အကျယ
Sweet thing, Lujo. Sad damn you. Pray them your badiado. Okay, Bono Diana, play the Konai, Kuelaga, Horaku, Bomodo, Kunai, Tobu, Gamini, Lubaro, eh? Pidara Kama, Bomodo Dima, Lungwe Lakanali, and Neshio, you know? And Ali Dikan, Bido, Sansan Bido, Bomodo, Lumweji, Pizzo, Aumienedi, Wamia, Ginumu, Pi, and I go, Mialon, Emma, a cook Kimara Lady, and a devil, Yadazuraga, Simabi, Piatwane, no? Mimi and Mielo Ayo Nego, Didi Chaja, Bo Miro, Didi Chaja, Dibo Nidigo, Yaita Miro, Diganika, Jalo Shi, Eddie Ayo Namedia, Biamian Alimi. Hola, oh, my daughter, Shudanese Arabia, the Yaho, Chindonga, Sano Yajago, Yajigo, Shuddin, Shubiari, Kalure, Lurema, Nado Yakudo, Lili, Pandwa, Bayola, Wanda, Nida, Chimiame, at that twa by Nabi Dandabama. And I just say, I'm your net, the Jaja, Lura Dana lady, Dimin Win lady, Babels in and all, and Mieta the Diabe. How do I get other degree by the Ado? She thing and Lujo, Sadamu, Didiado, no degree, Sanoya Jacob Zeromia Gigole, Atuma Bidiado, and Buzovare, Hori Govaga, Lujimia, Tanema Mizumia, Tanem Yudu Muda, they will let the Angel Kala. ပရိသတ်ရဲ့ခါကြီးသမယာကြီးကာလမှာဘုံတို့ဓမ္မနဲ့တန်နေမျိုးသူမျိုးသားတွေရဲ့ပစ္စည်းလေးပါအလူခံပြီးတော့သုံးဆောင်နေတဲ့ဘုံကြီးဖြစ်တဲ့အတွက်ကြောင့်တန်နေမျိုးသူမျိုးသားတွေကိုလည်းဒီတရားတော်နဲ့ပရိသတ်ရဲ့အားလုံးကိုကျေးဇူးဆက်ပါတယ်နော်ကဲရွှေသင်္ကန်းလူရောစတ်တမျိုးတရားအားလုံးဒီကုန်းချုပ်ပါပြီဘုံတို့တရားသိမ့်ပါပြီဗျာမတ္တာဒုက္ခပရိစ္ဆာကဘဒေဇေဝိပုလန္တုကံ ဘေကဝေယံတို့မြတ်အိုကျေတာတို့မတ္တဒုက္ခပရိစ္ဆာကအနည်းငယ်သောစည်းစိမ်ဥစ္စာကိုစွန့်လွတ်နိုင်ခြင်းဆိုတဲ့အကြောင်းကြောင့်ဝိပုလံကြီးခြင်းမြတ်မြတ်လာစွာသောဒုက္ခချမ်းသာကိုစေပန်တဲ့စေပန်တရားကိဝိတ္တိမြညာဝိပုလံကြီးခြင်းမြတ်မြတ်လာစွာသောဒုက္ခချမ်းသာကိုတမတန်တမတန်သောကောင်းစွာဖြင့်သိမြင်တဲ့တိတော်ပညာရှိတဲ့အမျိုးကောင်းသားမျိုးကောင်းသမီးမန္တမြသည် မတ္တဒုက္ခမိမိတို့ပိုင်တာရဲ့အနည်းငယ်သောနည်းငယ်သောချမ်းသာကလေးကိုစဲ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 ရာဆုံးနိုင်ရဤဒီဤသို့ဘဂဝါဘုံတော်ချောင်းပါတဲ့ခင်မယရှင်ကိုရောမြတ်ကြီးသည်ဣမံဓမ္မဒေသနာရွှေသင်္ကန်းလူကျော်စတမျိုးစုတဲ့ဤဓမ္မကထာဒေသနာတော်မြတ်ကိုကတိသည်ကောင်းစွာမသွေး ဟောကြားတော်မူခဲ့ပါပေတည်းမန္လာပါချင်းမြောက်တဲ့ဖြင့်ဓမ္မပူဇာစီစဉ်အားဆောင်ရွက်ခွင့်ပြုနိုင်ပါရန်ခြေတော်ဆောင်ဥက္ခရရောတိသာလျှောက်ထားအပ်ပါတယ်ဗျာဓမ္မပူဇာစီစဉ်အတွင်းအဆက်တဖြင့်ဆောင်ရွက်နိုင်ရန်အတွက်ကပ္ပိယကာရကကျောတော်ဆောင်ကိုမင်းချမ်းမောင် အောင်ကောင်းပြီးတော့ရဲ့ကိုကြီးမှာနေရာယူဆောင်ရွက်ပေးနိုင်ပါရန်လေးစားစွာဖိတ်ကြားအပ်ပါသည်ပထမဦးစွာတန်လေဓမ္မမိတ်ဆွေအဖွဲ့ပရမအကျိန်တန်လေထုတမတော်ဘင်းဖြစ်မြောက်ရေးအဖွဲ့မှာ လူတန်းပူဇော်အပ်သောသင်္ကန်းဆောင်ပါခြင်းတစ်ချင်းလူတန်းအစီအစဉ်ဖြစ်ပါသည်ဖြင့်တန်လင်ဓမ္မမိတ်ဆွေမတော်ရဖွဲ့ဥဆောင်နာယကဥထုံးဝင်းထွန်ဇနီးဆရာမကြီးဒေါ်သိန်းသိန်းနှင့်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Salabi. Napadami Badago Yisui, Pia Daika Ujo De, Pia Daikama, Tonene Midasu, Iti Saikama, Tama Buza, Sailing Jaludan Sipi, Kapiata, Asatapin Luna Nemaya, Lizas of Pija Bari. เช่นเมื่อมากรุงพิมพ์ตันลาไปยัดชิมิมาโมลูอลูเช่นเมื่อตาสุวัตบาร์เร่และการสร้างเป็นในบ้านปัญจอัปปาร์เร่ตาตุตาตุตาตุเสลบีในระบำไม่สวย จุดเราสามยานเนี่ยตัวคนเนี่ยตั้งมีที่อาดอนนาธรรมะไม่สวยเมียมาดูแลปุษาโตธรรมะปุษาอาตินลีต้องเจ็ดดูแลสิ่งที่บาร์ได้เจ้าเปล่าเชื่อยาโยกย้ายไปอุสังอุยไปดูถ้าองค์เมียมาคนเนี่ยตั้งมีเรื่องโกซาก็ปีอาทันอันนั้นมีดูแลในบ้านลีซาสาเพียได้อับบาร์ ก็มีมาตลอดแล้วคำพินัยมายาเนี่ยปัญจอัปปาริตาตุตาตุตาตุตอนนี้มีพยากรณ์เจ้าอุสุพยากรณ์เจ้ามีอะไรเป็นสัญลักษณ์เต็มพยากรณ์ยืนยันเรื่องอะไรมีอะไรมาดูด้านปุษาเอโตธรรมะปุษานวะธรรมะต้องตั้งใจอ่ะจะรอจำเพื่ออุสังเวียผิดดูกูเอาลิมา ลูกสาวในบ้านลิซ่าสาวเพื่อจะไปตาตุตาตุตาตุก็มีมาดันล้อบาร์เรลแคมปิ้งแอมบูลิซ่าสาวเป็นจะไปตาตุตาตุตอนนี้มาไม่สวยที่อาเวจูบยังเพื่อนเอง
Celebi. Tamai when Sandra Chakao Sidiromia, Sidiro Kopaka Pene, Wendanama, Luda Ado, Tama Puza, Tatin Chaku, Sidiro Kopaka Pene, Okaraji, Duya Yemuji, Jomoji, Nay, Okaraji Ma, Wendamiane, Kopaka Pene Goza, Luda Nambayan, Lisa's a Paja party. Celebi, Tan in the Mamma say, Paramachi, Tanley at two to Mara, Mace Mosa, Lutai Gali, Comen Chamo, Now the Baga, Barbi Fisi at the Lutai Gamali, Makain Sema, Tatami Atichari, Mahi to Yame, Tamili, Makitirimo, Hong Kong, Pido Yakuyi, Muenfo, OUM Video Mitasu Mata Busa, Tatin Chetla Nambaya, Lisa's a pitcher at party, Ari Lumi Bodapi. ตะเลจิยาธรรมมิสุเมียภွဲมาธรรมปูซาตะติ้งเจตุรันซีซั่น မင်္ဂလာချေရာဓမ္မမိတ်ဆွေများဖွဲ့မှဓမ္မပူဇာ 셀레비 달리스타 모바일 폰 롱아 아루다이가 우쩌누 아루다이가 마 도이 나이미다수마 담마 부사 5000 제 루다 나이바얀 달리스타 모바일 롱아 우쩌누 도이 나이노아 4000 페이자 아바레 ကျေရာဇန်တအူးမှာကိုစားပြုပြီးလူလံပေးဖို့လေးစားစွာပန်ချပါတယ်
Salabi, Pagani Utrothinga Mutari, Jesu Gampoko, Kalando, Making Totten Shune, Pagan Uponi, Making Zanjidua, Jesuka, Uenko, Sandy Totten with Asuma, Tama, Pusanga, Tangche, Luna Nemaya, Lizas are Pacha Bari. ตาลันตมะไม่สวยอภัยอุสงนายกะตะอุผิดดูเยตะเปมะต้ายดายีมาเสียจีสันต้ายมองตะนี่ดอมโมโมสวยเนมิตาสุสวยมิตาจินจีโกมนมะโตกะตมะปูสางาตองเจลูกละไหนบายันเลซาสาเพจะอะปาเร Celebi, Utenine Cho Sani, Dawente, Choji Sato Samita Sutoma, Tama Pusanga Tangche, Lugana Baya, Lisa Sapi, Pacha Abari. ธรรมโมสิเนี่ยธรรมมิตรเหมียพ่อมาธรรมปูชา 白岗地域，白岗当地的游客们也会，五湖九镇的马美水妈妈，马菩萨，雷当阿龙姐，路南南巴彦，雷莎莎，佩佳阿巴里。 เจซุดาရှင်ชวยตันเลนเสียรอရှင်เมียอยู่อโกมาเมียเพชจาเดอุสอเมนเทศนีดอลละละอูกั่วยังกงမျိုးပြกั่วเตมาธรรมปูชาตองตองเจลุนไนบายันเลซาสาဖြင့်เพชจาပါတယ်
Salabi, Utenwen, Sani, Tomala, Mirasu, Tamangolan, Lemioma, Tama, Bosa, Tong Tong Chet, Ludan, Sizem Chibi, Lucian Vidaru Kosa, Tanen, the Mamma, Sui, Uwe Lema, Ludan, Maya, Liza, Sapeja, Bari. Tanen Dhamma Maisui, Ungwe Pone Apwe, Pujo Chi Yama, Dhamma Pusa, Tung Tung Che, Luna Nimbaya, Lisa Sa Pecha Apari. သမိုင်းဆန္ဒရှင်ချက်ခေါက်စီတီတော့စေတရောကောပကအဖွဲ့အတွင်းနှင့်ဥကိုလက်စနီဒေါဝင်းချီမေတ္တာစုတို့ကဓမ္မပူဇာသုံးတောင်းတဲ့လူနာနိုင်ပါယံလေးစားဆောင်ဖိတ်ကြပါရစေ Celebi, Uchi Shay, Sani Dosai, Jo, Chiu Sijalunga, Onchandama, Rama Buza, Tong Tong Chaluda Nemaya, Liza Sabian Paja Abari. Chengo Nanyarabi, Celebi Namedu, Kojabiasi Kamya. Umio wen sani pasanzan yu mitazu nan mensu nyang dong be ma dhamma puza tong tong che sada ludayan niya yu bebo pima daga piwa pari Lahaya tiga yogi mia pema dama pusa tong tong che lu dambu. Churro tong tau selen niya yi bina maya lisa sa pecha apari. Nyang tau bing chi ya. Nyang tau bing chiya dhamma mesi miyama ludane dhamma puza tong tong cha ludambu. Nyang tau bing chiya tanen dhamma mesi tau niya yubibu pimana ka piwa bari. ဝင်းထောင်းစနီဒေါ့နေမြိုင်မိသားစုအောင်ချမ်းသာတရားခွဲတန်လင်းမြို့မှာဓမ္မပူဇာသုံးတောင်းကျလူတိုင်းရဲ့နေရာယူပေးဖို့ဖိတ်မှတ်တကပြုရပါတယ် Thank you.
Salabi, Piagong Chi, ဆက်ထဲမှာမေခင်ကြီးတော်ကျန်လိုက်မှုထားပြီးပလန်သူဖခင်ကြီးဥက္ကမေယာရေစုပြီးဥထွန်းထွန်းစနီးတော်ဝင်ထေဖျားကြီးစေအပကံမေတ္တာဆုမတမဘုရားတောင်းတောင်းကြလူတိုင်းယံကျောတင်နေရာယူပေးဖို့လေးစားစာဖေးကြပါရစေ နဖသောမိပါတော်ယေရှုယေကိုသောအောင်ဇနိမအေးမြင့်မိသားစုမောရန်ရှိလာမင်းမြတ်စုကလေးထီဆိုင်ကွမ်းညံကုန်ချေရာမှာဓမ္မပူဇာသုံးတောင်းကြလူတိုင်းယံနေရာယူပေးဖို့ဖိတ်မှန်တကားပြုရပါသည် တဆက်ထဲမှာပဲဖခင်ကြီးဦးထေးမြင့်မိခင်ကြီးတော်တန်းရွှေအကိုကြီးဖြစ်သူကိုအောင်ကျော်တို့ကိုယေရှုယေ Salabi, Quananu Miva Napita Baro, Anna going to the Shen, Paganji Utayang, Migenji, Totan Yendoa Yizui, Midomia Bumboa, Yoshi Bazi, Jang Sumoganda, Miabi, Kaushan, the Pesai Midasuruma, Tama Busa, Nathang Jet Lenin Bayan, Kaushan, the Pesai Midasua, Lisa Sapita Abari. ချီရာဆောင်ကိုဥခတ်၍ရိုသေးစွာရှောက်ထားတောင်းပန်အပ်ပါれအရှင်မကြီးဖေယအရှင်ဖေယကြီးကျိုတင်မိမ္မာထားခြင်းအရာမြို့တန်လင်းဥတ္တရင်ကကုန်းတော်မြတ်ပေါ်တိရှိပါတော်တမိုင်းဝင်စံတော်ရှင်ကြက်ကောက်စီတော်မြတ်ရွှေရောင်ဝင်းဝါတပ်ပဲစွာဖြင့်ကပတ်တိတွေ့ကြီးညိုပေါ်ရာတိရှိပါစေခြင်းအလို့ငါရွှေတန်လင်းဆရာတော်ထေရှင်မြတ်မှာအလူကံရရှိတမှုပါတော်၃၂၅တောင်း2850ကျေးဇူးတော်ရှင်ရှစ်တန်လင်းဆရာတော်ထေရှင်မြတ်အလူကံရရှိတော်မူပါတော်ဓမ္မပုဇာနဝကမ္မ35ပေ9850ကျက်ဓမ္မပုဇာနဝကမ္မတို့ကိုတပိဒါယကဒိက္ကမတရားချက်ကင်စိတ်ကောင်းကြကုန်တော်တန်တားရဲ့ဆေတော်မြို့တော်များအကျိုးများထွေတိုးပွားစေခြင်းအလို့ငါစေတိတော်ကောပကဖွဲ့ဥက္ကဋ္ဌကြီး ဥက္ကဋ္ဌဒုတိယယမိုးကြီးကျော်မိုးကြီးအားအလူငယ်ပေးရတဲ့ဖြင့်လူရန်နိုင်ရန်အစီဖြစ်ပါကြောင်းခြေတော်စုံဥက္ခရေရိုးသေးစွာရှောက်ထားအပ်ပါれအရှင်သူမြတ်ဖေယ။
ရှင်တော်ဆောင်ဥက္ခရေရိုသေးသာလျှောက်ထားအပါရရှင်များဖျားရှင်ရင်းကြဆင်းကျမပြေလွယ်တော်ဓမ္မတပင်တွင်လူတိုင်းမိဖြစ်ကြသည့်ဓမ္မပူဇာနဝကမ္မဆုစုပေါင်း 33 ဒီနေ့ညာဘုန်းတို့ပထမတော့မိုးလင့်ဝတ်သားအချိန်နေနဲ့ဒီနေ့ပွဲဟာခန့်ခန့်ညာညာစီစီကားကားနဲ့ဖြစ်ပါမလားလို့ဆိုရင်မိပါတယ်ဒါပေမဲ့ဘုရားရှင်ရဲ့ဂုဏ်တော်ဆွမ်းတွေနဲ့ဘုန်းတို့တရားဓမ္မတွေရဲ့တရားဆွမ်းတွေနဲ့ပေါင်းစပ်လိုက်တဲ့ခါတော့ယနေ့ပွဲကြီးဟာလှလပပနဲ့သိန်း30ကျော်မြတ်ဘုန်းတို့ မြတ်စွာဘုရားရဲ့စံတော်အစဉ်ဖြစ်တော်မူတဲ့စံတော်ရှင်ကျဲကောက်စီတော်မြတ်ကြီးကိုအလေးအနက်ဘုန်းဘုန်းတို့ပူဇော်ခွင့်ရလိုက်တာအင်မတန်မှဘဝမှာတန်ဖိုးမဖြတ်နိုင်တဲ့ကုသိုလ်ကြီးတစ်ခုသမိုင်းမှတ်ကြီးတစ်ခုကိုရွှေသန်းရှင်ဆရာတော်နဲ့ဟောဒီတရားဓမ္မတွေဒီကနေ့စိုက်ထူလိုက်တာဖြစ်ပါတယ်အဲဒါကြောင့်မလို့တန်လင်းဓမ္မမိတ်ဆွေအဖွဲ့များနဲ့တကွာမာတီလူရှင်များအနေနဲ့ရမှကြောက်
wen lu dan jia de pono da karama de ko tu jesu de ma de saung ya ni de go ba ga lu ji min mya okkara ji ni de ko wa a long do da karama de ko le tu jesu tin bi ro pomon lo ye tamai hmat tai di ka ba ti de ywe ti shi ni ma phit ba de lo bo gon ka bi hmat tan de thu bi ro di ku do kaung mu ko a long do tat twa de le ya ja ba de lo pomon lo tis sa pyu tai de ya aw no แกอาลุโสจาเมเปียอิตัมเมปุญญังบอดิญาณตะเปสยอหอตุอศีญะเปียตะบิรโรตะตวยยะเนยะคุตันลินธรรมเมสวยตะยาปวยจุโพยินปวยเน เสดนาရှင်มีตาสุเมียสุปองจิบะตอปฐมอเจตันลินทุธรรมตะเปสิญญะยาเวยะเนญาจันธรรมตะเปนเวตยาโตโกปูโซติอเนอาภิ 330 จอมญาตธรรมบูชาโรโกสันโดษิญใจข้าวเสรอเมจีอาชวยเถิงแม้ญาภิกัลลุนายังเสดนาตงตังอปยงยันละยะตถาปยทันลุดันจะบะกุญอิตระณโก ต้องบานิตะกวะโกบะตุตีละดอเมกโกเลขันอยู่จินตุ อิธรรมตะเปนิสัจฤทธิ์ลุดันยะตอทานกุตุสังติยะตอทีละกุตุตองยะตัยตัยนาจาปวามยะยะตอภาวนากุตุตองยะตัยตัยเวยาวิสสะโรกุสังยะยะตอ We are with us. Good again.
Sedanadi, Paya Davido, Banyam Bonyam, Yane Bay, Yaya Yaja, Tauban Boundi, Sheba Zeda, Igambo E, Abo Baga Go, Jesu Jima, Biba Naba, Sayadama. อสัตตะ၍โกซ่องเนจันสันโดษิญใจข้าวสีดีรอเมญนาอิสร้างเจนเนจากงดอนำเมญนกานะบ้องโดเนตะกวาตันลินญุโกสร้างเจนเนจาดอนำเมญญยะกวะดีดีนาอิ สังเจนิจากงดอนัมยานิตะกวะงะเยตะนิยะมะเมนะโตตะนิตะจามิสวยมโยตอตอปิฏฐาสวยมโยมะตอตอปิฏฐาโดอะละกอง30บုံ၌จินดีกงดอเวเนมยาสวา တတဝါတို့အားလကောင်းအထူးအပြင်စံတော်ရှင်ရိုက်ခေါစီတော်မျက်နာဤဆောင်းချောင်းနေကြကုန်သောနမေပေါင်းတို့နှင့်တကွာတိုင်နှင်းရှင်ပေါင်းတို့အားတန်လင်းဘိုးဘိုးကြီးအားလဲအမြအမြဘေးဝင်ငါပါကုန်၏ ဝိဇာဇောကြီးတပတိပေါင်းတို့အားလေအမြအမြဘေးဝင်ငါပါကုန်၏အမြရကြ၍ကိုယ်စိတ်နှပြဂျမ်းမာချမ်းသာကြသည်ဖြင့်ကြပါစေသောအလုံးကြံကြသမျှ အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြံကြသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓု သာဓုသာဓုအလုံးကြံကြသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဆရာနာပရိသတ်များနေတကွာမနေ့တမမိတ်ဆွေအဖွဲ့များဆင်းရဲရှင်များ မတ္တိလူရှင်များနဲ့တရားနာပရိသတ်များအားလုံးကိုဗကလူကြီးမင်းများအားလုံးထူးကျေးဇူးတင်ပါတယ်အားလုံးပြည့်ချမ်းပါခြင်းဆက်ချမ်းသာခြင်းနဲ့ပြည့်စုံကြပြီလွန်ဆန္ဒတွေပြုဝါကဒီတမကသာသနာပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကျိုးတေလေးစားစွာအစဉ်အခါတင်ပြပါတယ်ဖုရားစေချမ်းမှာပြည့်လို့ရတော့ပရမအကျင့်တန်လျင်အထူးတမတပင်နဲ့ရွှေသင်္ကန်းတော်အလှတော်ပူဇော်ပွဲအစီအစဉ်အောင်မြင်ပြီးမြောက်ပြီးဖြ
sa Oda Adana Sira Dedadu Oda Adana Sira Dedadu Oda Adana Sira Dedadu Jezus Rashi, Shemya Ah, Sampuza Yupama Yodiza ပြန်လည်ပေးဆောင်ပူဇော်ပေးတာပါရန်နဲ့ဓမ္မပိတ်စီပေါင်းတို့ကတော့မနက်ဖက်ကညအောင်ချမ်းသာရက်ွယ်ထူးတမတဲ့ဘေးမှာတောက်တာအရှင်ဥက္ကဋ္ဌဟောကြားတော်တရားဝဲကိုမတော်ရင်များကဆက်လက်ကျိုးစုပ်ပူဇော်ပေးပါဖြစ်ပါကြောင်းကျေးဇူးတော်ရှင်ရွှေတန်လင်းဆရာတော်ဖျားမေတ္တာပို့စာပိတ်ကလေးများဖြင့်တိုင်ပင်ညီညာရွတ်စုပူဇော်ကြပါစို့ဆရာတော်ဘေးရန်ကင်းပါစေ
Say senya kembase, ko senya kembase, ko say mepya, chanta swapi, sayako, kanda wongo, tatana wongo, leku zwa, sawye naibase, sayako, peya kembase, say senya kembase, Ko senya ke baze, ko sen na pya, chanta swapi, seyado, kara wongo, tatara wongo, leku zwa, sawye na baze, seyado, peyan ke baze, sey senya ke baze, ko senya ke baze, ko sen na pya, chanta swapi, Seyado, kanda wongo, tatana wongo, lekuza, sangye naibazi. Seyado, tato yajo shibazi. Seyado, tato yajo shibazi. Seyado, tato yajo shibazi. Tatu, tatu, tatu. มณัพพังกาญาจังขาตะเมอองค์ท่านใดยกแก่อธุธรรมะได้เป็นดร.ศิงองค์กถาฮ้อจาอัตตระยาเวกูจุบมอตองเยมะเพียงเสร็จแล้วจุบสังปริมาจองอะคุตระยาเวอาเคไลจาธรรมะเมสีนาอธุเป็นเจซุปะตินชีบีตระยาเวจิมารีอสะยากุญญีสังเยเปบารอเสติรอกบกะพั่วเนเสติราชินกุฎุษิญญาอธุเป็นมัตตันเนกงบิยเจซุปะกะตินชีบาได้ครับ